ဣဇာနန္ဒတိမောဒတိကတ္တပုံညာဥပယချာနန္ဒတိမောဒတိကတ္တပုံညာကုသဘောမတရားတို့ဖြင့်မိဘောတတ်ကြဘုံသောပုဂ္ဂိုလ်တို့သည်ကတ္တပုံညာဌာနသာတိနာလည်းဘာဝနာဆုံးစားသောပုဂ္ဂိုလ်တရားတို့ဖြင့်ဝိပျော်တတ်ကြကုန်ပုဂ္ဂိုလ်တို့သည်ဣဒာဤဘောနှင့်နန္ဒတိမောဒတိနှင့်သခြင်းသောဝံဘန္တံတဏိယပါပိဤဣဇာတမနောလောကိုင်းတဲ့ဗေနန္ဒတိမောတ္တိနှင့်သရှင်သောဝမ္မန္တန္တဏိယပါပိ။ဘုဗေတ္တန္တတိမောတ္တိပိစုဗံတမနောနတံသောဘောဓုဝေကုတုအာယုစိမထုံလို့အမြဲမပြတ်နှင့်သရှင်သောဝမ္မန္တန္တဏိယပါပိလို့မြတ်စွာဘုရားရှင်မိကြသောတရားဒေသနာတို့ဓမ္မိကဥပဒကနာဥပဒက၅ယံတို့ကိုဘုရားရှင်ကဥပါဒကတို့လောကမှာကုသိုလ်ကောင်းမှုတရားတို့ဖြင့်ဝိညာဉ်တတ်ကြဘုံသောပုဂ္ဂိုလ်တို့သည်ပြစ်စုဘဝနှင့်ဘောဓကောင်းသံသောဘဝနှင့်သောလောကအမိမက်ကနှစ်သက်ရှင်ပြောဝမ်းပန်းတန်သာနေနေလေလို့ဩဘောညံပြသောတရားဒေသနာတို့လာသည်နှင့်အညီရှိခွင့်ခြင်းမြေလုံးကြီးပူဇော်ခြင်းယုတ်တိကြီးခြင်းကထိုက်တော်မူသောတရားတရားသံဃာယနာမဲ့သို့မဟုတ်ပေါင်းတို့အားယုတ်တိခြင်းတို့လက်ဆောင်မှု၍ရှိခိုးပူဇော်ဖို့မြော်မှန်ရော့ကရောဇယဘုံသောကာယကကုသိုလ်ဝစီကကုသိုလ်မနောကကုသိုလ်စေနာပေါင်းတို့ကြောင့်ဝိခတိယံခတိအနယခတိဆိုရင်ခတိကြောင့်ကြခတိစီယခတိလို့မှပြင်စင်နေကြမရှိမရပဲမိမိတို့အလိုရှိရတောင်းတဲ့အကြံစီရမြန်လို့တော့လောကီလောဘဒရာကောင်းကျိုးချမ်းသာတို့ကိုဘဝမရှာခံစားနိုင်ကြသည်ဖြစ်ကြပါစေအဟံဗန္တိအဟံဗန္တိဣဒရဏိနသဟသာသာဒီနံသာသာဒီနံမမယသာမိသာသာဒီနံလောကံကတောဝံလောကံကတောဝံသီနံတိသသီနံတိသမေပန္တိမေပန္တိဒုတိယံမိဒုတိယံမိအဟံဗန္တိအဟံဗန္တိဣဒရဏိနသဟဣဒရဏိနသဟသာသာဒီနံသာသာဒီနံမမယသာမိသာသာဒီနံလောကံကတောဝံသီနံတိသသီနံတိသမေပန္တိသတ္တိယံမိသတ္တိယံမိအဟံဗန္တိဣဒရဏိနသဟဣဒရဏိနသဟသာဒီနံသာသာမယသာမိသာသာလောကံကတောဝံသီနံတိသသီနံတိသမေပန္တိသတ္တိယံမိသတ္တိယံမိသိန္ဒနာသိန္ဒနာသာဝတိနပြေတော်မူပါဗျာသာဝတိနပြေတော်မူပါဗျာယောဝဇာမိသဝတိသနမောတတ္တဘဂဝတ္တောအရဟတောသမ္မာသမ္ဗုဒ္ဓတ္တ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 စိရေပေဖြောင်းစိရေပေဖြောင်းသံသာရအောင်သံသာရအောင်သုံးမဗေဒသုံးမဗေဒဘယံမြတ်ဘုရားသုခရပါဠိဘုရားသုခရပါဠိဘုရားသန္တရဏေသာမိသမန္တရဏေသာမိသံဃန္တရဏေသာမိသုခန္တရဏေသာမိသမန္တရဏေသာမိသံဃန္တရဏေသာမိဣယံမိဗုဒ္ဓံသရဏေသာမိဒုတိယံမိသမန္တရဏေသာမိဒုတိယံမိသံဃန္တရဏေသာမိဣယံမိဗုဒ္ဓံသရဏေသာမိဣယံမိတတိယံမိဗုဒ္ဓံသရဏံဂစ္ဆာမိတတိယံမိဓမ္မံသရဏံဂစ္ဆာမိတတိယံမိနာဂံသရဏံဂစ္ဆာမိတတိယံမိဗုဒ္ဓံသရဏံဂစ္ဆာမိတတိယံမိဓမ္မံသရဏံဂစ္ဆာမိတတိယံမိနာဂံသရဏံဂစ္ဆာမိဘုရားကိုယ်လင်းဘုရားကိုယ်လင်းစေဝေဆွေစေဝေဆွေအေရှိကမိအေရှိကမိဘုရားကိုယ်လင်းဘုရားကိုယ်လင်းစေဝေဆွေစေဝေဆွေအေရှိကမိသံဃာကိုယ်လေးသံဃာကိုယ်လေးသိဝဲဆွေသိဝဲဆွေသိတမိသိတမိဒရဏဂမနံပရိဘုံနံသံဃာယောရှိယံအနာတိပါဒဝေမိသေခာဝရသမတိယာမိသံဃာတိပါဒဝေမိသေခာဝရသမတိယာမိသူဝတ္တလေသူဝတ္တလေမတ္တမေမတ္တမေသေဆောင်ပါမိသေဆောင်ပါမိသံဃာဒါနဝေမိသေခာဝရသမတိယာမိသံဃာဒါနဝေမိသေခာဝရဩဇာလေဩဇာလေမခိုးပဲမခိုးပဲဆောင်းပါမိဆောင်းပါမိအာမိတုမိစ္ဆာသာရဝေဒမိသေခာဝရံသမာတိယာမိအာမိတုမိစ္ဆာသာရဝေဒမိသေခာဝရံသမာတိယာမိအာမကုံလေအာ
Yami, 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 Yami,
Amanda Zagawale, Dora Gesandu, Gioda, Adama Munirada, Dadonado, the Gamogata, the Madonna Galo, a young Batanda, the Madonna Galo, a young Batanda, the Madonna Galo, a young Batanda, Namo Dada, Roa Dora, the Madamu Dada, Namo Dada, Roa Dora, the Madamu Dada, Namo Dada, Roa Dora, the Madamu Dada. Yadanu Vata, you can even do that. If you then, and you see one who is a daughter, Dindi, Bamba, Dandi, Dabu, Kadu, but it was that Baba Vizina Bandaji. Eva Mani Gulu, Bidam, Bredan, the Wanamahi, Karania, Madangu, then Ayanda, than the Bredam, Abita Mesa. They go to that also that was other than the Mudina di Mani, and to the Gaza to Maroza Bagazo, that now Gahudi. Another day of the Abagaba, Bolivana, the widow, Nazaguda, Mazari, Vidina, what would you? Togi, Nawa, Gimina, one of the mother, one of the Vidada. Yelizi, Vana, Buddha, Idana, Watawara, Wanawa, Dida. Igawa, Iwa, Manda, Mizi, Maya, the Ganuva, Dula, Idawa, Iwa, Ida, Iwa, we were done, the Awidu. Udawa, Damba, Widi, Wazawa, that I want to be done. Namoro Baranigo Venanari Menagarati Nadizi Biaro, the Namdi Gandhian Yami and the Babisia. Ada and Ania Buddha, my Daika Buddha, my again. Ewa Mita Bawi, the Manadam Bawi, every mana. Medina Zavaloga, the Manadam Bawi, every mana. Oda Doza Dini is Adam Beda, we are Madam Beda. A dancer and it is no what the Ano Yawada Navida Mido. A down the day and the day of the Mamita, we are Mida Bau. It is a new Begamadilla, what does any other man of? I may go in your gate and I said, Oh, Gavadia, Puna, Viti. Imina Vida, the man who will not go to the Hotu Tavera. Imina Vida, the man who will not have a Yashi. Yanosim and Gaya to Toyatana, but they are to come within the Takamatamasi. I was in a to go meet that to the other thing, did it. ဘောဇနာတောင်းတော့လည်းဘောဇေယုတ်တို့ဒီမေတ္တာတို့အတန်ကိုကြားတယ်သူတမေတ္တာကမထမ်းဘူးလားစိတ်တွေတောင်းနေပြီးသံဃာတော်ရှင်မြတ်တို့ကိုသင်္ကန်းတော်ရှင်မြတ်တို့ကိုစောင့်ရှောက်ကြသံဃာတော်ရှင်မြတ်တဲ့မေတ္တာတို့သိပြန်လိုက်ဒီပါသာလေးအားထုတ်တဲ့မြတ်တို့ကမယဟန္တာတွေဖြစ်ကုန်ကြတယ်။ဘယ်ရှင်ဟုဆောက်ထားလို့ဂါရမမြောင်များစွာတို့ကိုချက်သားတို့ချက်သမီးတို့ဒီလိုဒီလည်းပဲ ဤမေတ္တာသုတ်တံရရောက်မြေကိုနိုင်ကြမသားကြောင့်ပေါင်းမဲ့ကြအထုကြမေတ္တာသုတ်တံရရောက်မြေကိုနိုင်မသားသုံးသာဆင်းရဲပွားမဲ့အာထုတဲ့ပုဂ္ဂိုလ်တို့ပေါင်းလို့ကိုနဲ့အပေါင်းလို့ရဲ့စောင့်ချက်မှခံစားကသုတ်ပြီးတော့ကိုဒါပေါင်းလို့ချမ်းသာပြည့်စုံဈေးနှောင်းမြတ်စွာဘုရားဟောပေါ်နေမှာတော့တရားတော်မြေကိုယဉ်ကြီးရခုနာယူမသားရတဲ့ကုသိုလ်စေနဲ့တရားဆုံးအောင်လို့ကြောင့်ဒေတမကအလူချင်းအလူမနဲ့အားလ
ဘုဇင်တရားဆိုတာဘုဇင်တရားကိုစေတုလည်းခေါ်တယ်မန္တန်လို့လည်းခေါ်တယ်တရားရှင်ရဲ့ယန္တာပုဂ္ဂိုလ်ကြီးအင်းမကောင်းဖြစ်တဲ့အခါမှာဒီဘုဇင်ကြီးကစေကိုပြီးဝဲတော်မူတယ်သုံးသက်တော်မူတဲ့ဆင်းရဲတော်မူတဲ့အတွက်တာကြောင့်သူတို့ဟာတရားနာရင်းနာရင်းနဲ့ပဲလည်းယောဂဝိညာဉ်တိပြတ်ပြင်းတော်မူခဲ့ကြတယ်ခန္ဓာဘာမျက်စောဘုရားနေမကောင်းဖြစ်တဲ့အခါမှာသုံးနာမတိခေါ်ဆိုလို့ရှင်းသာဆုံးတာအဘယနာမချမ်းဘုဇင်တရားတော်မျက်ကိုနာယူမှတ်သားလို့လေအဉ္ဉဏ်ထဲမှာဘောဇင်ကြထင်ရပါသည်လို့ဆိုတော့ဘောဇင်ခန္ဓာပါအရှင်ဘုရားမတရပတ်သက်စွာဘုရားကြီးဉာဏ်တော်ထဲမှာဩငါဘောဇင်တရားခန္ဓာပါသူအထုလို့သဗ္ဗညုတဉာဏ်တော်မဲ့ကြည့်ရတော်မူတာကိုလို့ဝန်တန်တဲ့ပိဋိတိဖြစ်ပိဋိကဝေဒနာခွာချပြီးကျမ်းမာတော်မူပေါ်ချင်ဒီမောဟနာတော်နဲ့သင်းတော်မူကြတဲ့ရှင်မကတ္တဗာနဲ့ရှင်မကလမထေရကြီးနှစ်ပါးတော်ရဲမှာပန်းဒီပွင့်တော့အစ်စ်ပန်းဒီအနတ်ကိုနားရှုရအစိမ့်ပါတဲ့အနတ်ကိုနန်းကျော်အရှင်မြတ်ကြီးတို့ဒီခေါင်းမူရောက်ပါလေဒီမထမ်းနဲ့မထမ်းနဲ့ဖြစ်ဘုရားရှင်တိတော်ကိုကြွတော်မူ၏ဒီဘောဇင်တရားကဟောရတဲ့အခါမှာအရှင်မြတ်နှစ်ပါးတို့ကိုဘုရားရှင်ကဩကရာတို့ပါဠိပုတ်ဩကရာကတ္တဘာတို့သင်္ခုတ္တနာမှာဘောဇင်တရားကဟောဝေဟောဖို့ညွှန်ပြပြနေ
ညံထဲမှာပုံကစီညာလို့ပြောတာအဋ္ဌကဝတိကောကကတ္တဗာမယသမ္မတေကတာစသည်အဖြစ်ဟောရတဲ့ခါမှာဘောဓိနေရခွန်နပါလဲဆုံးသွားရင်အရှင်မြတ်နပါလူသနာပြေတော့တဲ့ဩငါတို့တိသံဝေဒိသတ္တံတိသံဝေဒိဓမ္မဝေဒံဝေဒံဝရိယသံဝေဒံပရိသံဝေဒံပရိသံဝေဒံသမာဓိသံဥပက္ခသံဝေဒံဘောဓိခွန်နပါကိုရှင်းကြံဝါမအာတုတော်မူကြီးနဲ့သောတာပန်ဖြစ်ခဲ့တာကိုသကရာဂံဖြစ်ခဲ့တာကိုအနာဂံဉာဏ်နဲ့ဖြစ်ခဲ့တာကိုလို့ဝါတာကြည်နုပြီးတော့ပိဋိတိဖြစ်တယ်အဲ့ဒီပိဋိကယောဂဝေဒဖွာချပြီးကျမ်းမာတော်မူသွားချင်တယ်။ဒါမဲ့ဆိုဗျာရှင်ကဒီဘောဓိဟာရှင်းတဲ့လူတွေမန္တန်နဲ့လည်းတွေ့တယ်လို့အဲ့တော့စေတူတော်မန္တန်ကိုတောက်တုံးကြလို့ဆက်ဆောင်ဖျားချင်းမင်းတော်မူခြင်းတရားအာယုံတစ်ပါးစိတ်မှာတော့ပဲခုနကြီးမှန်းသားနေကြပါလိမ့်သန္တရိတန္တရန္တာနံသဗ္ဗဒုက္ခဝိနာသနေအတ္တဓမ္မိသဘောဇိငိမာရတိနဗမတနေဘောဇိတောယိသိမိတတတိဘဝပုဒ္ဓမုဒ္ဓမအာဇာတိမတရံယတိမတန်နိမြံကန္တဤဝမာလေကုလပိရန်ဒီကကုဏသင်္ကဟဘောဇတိဇာဣမမန္တံဘောဇိကိသဗနာမယိဘောဇိကောတိသင်္ကတောဓမ္မနဝိသိယတထဝိရိယံပိဋိပါဒတိဘောဘောဇိငါသံတတဗောတိအမတုမေကဘောဇင်ကသတိတိသဗ္ဗတတိနာဝရဏသမတေကတာဘာဝိတာဘုနေကတာသံဝတ္တလိအပညာယနိဗ္ဗာန်သံဘောဓိယဣတိနာသစ္စာဝိဇ္ဇနာတောတုတိဟောလိုသဗ္ဗရာဣကသမေသမေနတောမောကလန်နိစ္စကတ္တဗံကိလာနိဒုက္ခိတေဒီကံဘောဇင်ငိတတ္တဒိသတိဒေဇတံဝိနိုင်ဒိဗ္ဗရောဂံမုစိတုတေကနိဣတိနာသစ္စာဝိဇ္ဇနာတောတုတိဟောလိုသဗ္ဗရာဣကရာဓမ္မရံသာပိကိရိညင်နာပိပိရိတောသောဏဒေဝတံဝဗနာပိသောနသရရံသံဘောဓိတနအဘာရဓမ္မဥဒ္ဒိတနသောဣတိနသစ္စာဝိဇ္ဇနာသောတုတိယလသဗ္ဗတံအိနာတိသအပတံတိနနဝိမေတိနမေဃဟတကိရိသဝပတံနိပါရိဓမ္မတံဣတိနသစ္စာဝိဇ္ဇနာသောတုတိယလသဗ္ဗတံဣတိပိသောဝရသမန္တံဗုဒ္ဓဝိသရဏသမဏသဝရလောကဝိတုအနုဒရောဝိသဓမ္မတရတိသတ္တရောဟုသနာဗုဒ္ဓဘဂဝါသခတောဘဂဝါတံဓမ္မောသန္တိတိကောအကတိကောဤပတိကောဥပတိကောပိစ္ဆတဝိတ္တဘဝုညုဟိတိဘဝရိပါဏောဘဂဝတောသာဝကသံဃောဘောဇုပရိပါဏောဘဂဝတောသာဝကသံဃောညာပရိပါဏောဘဝရတဘဝသမတမိစီပရိပါဏောဘဝရတဘဝသံဃောတတိတံသတ္တတိဝိသယိပရိတဝိသံဘဂဝဣသာဘဝတောသာဝကသံဃောအာဟုငေယောပာဟုငေယောတေကိညာတေကရဏိယံသုဒ္ဓပုညပိတလောကတံတိဧဝမုဒ္ဒံတယံတဏံတဝံသံဃိသံဘိကဝဘယံဝသံဝိတ္တံလောမန္တောဝနာယိတတိယန္တုနိမိတံဝမေလေသရောသမနဝတုနန္ဒသတ္တံဘာဝေကောတုသူပိနေအကန္တံဗုဒ္ဓံဥပဝေနဝိနသမိတုယန္တုနိမိတံဝမေလေသရောသမနဝတုနန္ဒသတ္တံဘာဝေကောတုသူပိနေအကန္တံဓမ္မံဥပဝေနဝိနသမိတုယန္တုနိမိတံဝမေလေသရောသမနဝတုနန္ဒသတ္တံဘာဝေကောတုသူပိနေအကန္တံသံဃံဥပဝေနဝိနသမိတုအိမိနာပိဋ္ဌဓမ္မံဥပဝေနသောတုတိဟောတုသဗ္ဗရာအိမိနာပိဋ္ဌဓမ္မံဥပဝေနသဗ္ဗယံမြတ်စွာသည်အရှင်မကတ္တဗာရှင်မကရမြေမတိဉ္ဇနပါတုကိုတတိသံဃောကြီးဓမ္မဝိဇ္ဇသံဃောကြီးဝိရိယသံဃောဆက်နဲ့ဘောဇင်းတရားခန္ဓာပါကိုဟောကြည့်တော်မူသည်ရှိသောရှင်မြတ်နပါတုသံသမဩတတိသံဃောကြီးပွားများတော်မူခြင်းသံဃာတို့သည်ကျမ်းစာနှင့်လောဘဒေါသမာနစိတ်ဥလာခဲ့တာကိုဓမ္မဝိဇ္ဇသံဃောကြီးဥပွားများဇင်တော်မူခြင်းကြောင့်နေစာနဲ့ခန္ဓာညာဒုက္ခနဲ့ခန္ဓာလက်နဲ့ခန္ဓာညာမြင်ခဲ့တာကိုဝိဒိတံဘောဓိကိုကောင်းများခြင်းတော်ယောဂဝိနာတိဆင်းရဲတဲ့ဒုက္ခဝိနာလောကောက်လာခဲ့တာကိုပိဋိတံဘောဓိပွားများလို့ခန္ဓာတော်လုံးမှာစိတ်သိမ်းမွေးထားအောင်ဒီဝန်သာကြည့်လို့စိတ်ဖြစ်ရတယ်။ပန္တရိတံဘောဓိပွားများလို့ကိုယ်ငြိမ်းမှုစိတ်ငြိမ်းမှုခံစားရတယ်။သမာဓိတံဘောဓိပွားများစိတ်ဒီငြိမ်းပြီးသမထအာယံမှာဝိပ္ပာနေခဲ့တယ်။ဥပက္ခတံဘောဓိပွားများတို့ဒုက္ခဝိနာတော့ဘိုးလည်းပဲဒေါသနဲ့ဘောမလို့ဒုက္ခဝိနာလည်းဘောလောဘနဲ့ဘောမလို့အဲ့လိုလောဘနောက်ကလည်းဘောမလဲဒေါသနောက်ကလည်းဘောမလဲမပင်းနဲ့ညီတီကြီးသွားဖြစ်မှန်နေခဲ့တယ်။အဲ့ဒီတဲ့စင်တပြီးတော့သုံးသပ်ကြိုးစားအားထုတ်လို့ဘုရားဘာသာတော်အနာကယန္တာလည်းဖြစ်နေတာကိုလို့ယန္တာမထေမြတ်ကြီးနှစ်ပါးတို့တန်တော့ဩငါတို့ဒီဘောဇင်တရားခုနှစ်ပါးနဲ့ကျင့်ကြံပွားများအားထုတ်တော်မူခဲ့ခြင်းကြောင့်ဘောတာဘာဖြစ်ခဲ့တာပါပေါ့လား။သရဂါမိမိညာဘုညာရက်ခဲ့ပါဘူးလားအနာဂါမိမိညာဘုညာရက်ခဲ့ပါဘူးလားတဲ့မိညာဘုညာရတော်မူခဲ့တာကိုလို့ဝန္တာတဲ့ပိဋိတိဖြစ်တယ်။အဲဒီပိဋိကခန္ဓာကိုယ်ထဲမှာဖြစ်ရင်ယောဂဝေဒနာကိုခွာပြီးတော့ကျမ်းမာတော်မူလာခဲ့တယ်။
ဒါကြောင့်မလို့မြတ်စွာဘုရားရှင်ကဒီဘောဇင်တွေကဆေးနဲ့တွေ့တဲ့မန္တန်နဲ့တွေ့တယ်သင်တို့ဒီဘောဇင်တွေဆေးတောက်သုံးကြ။ဟောဒီနာမကျမ်းပြလို့ရှိရင်ဒီဘောဇင်ဘောဇင်ပြားနဲ့ရုပ်ပတ်တဲ့ဆေးတွေကိုကန်ပြီးတော့ဘောဇင်ကျရုပ်ပတ်30တောက်ရည်တောက်တော့မယ်ဆိုဘောဇင်တွေကရုပ်ပတ်30ပြီးတော့ဟောဒီတောက်သုံးရင်တောက်မယ်ဆိုရင်ခန္ဓာကိုယ်ထဲမှာယောဂဝိညာဉ်တို့တက်တာရောက်ပြီနဲ့တဲ့ယုံကြည်တောက်သုံးလို့ရှိတယ်ဒါကြောင့်မလို့ဒီနေ့ဘောဇင်းတရားတော်မြတ်ကိုနိုင်မှာသာကုသိုလ်စင်တရားဆောင်အလိုကြောင့်ဧတမကံလို့ရှင်လူမနဲ့အားလုံးသောတရားဓမ္မဘောသူတော်ကောင်းတို့သည်သောတောသူဝတိကောင်းစွာမဲ့တွင်ချမ်းသာခြင်းလည်းငင်ခံစားနိုင်ကြပါစေကုန်သည်ကျေရိယာဘုံမြတ်တာစွာထိုင်ပြီးတော့တရားဟောခြင်းတရားနာယူခြင်းဖြင့်စိတ်ကလေးကိုအလှဆင်ကြမယ်။နှလုံးသားကိုအလှဆင်ပါတယ်လေ။နှလုံးသားကိုအလှဆင်ပါဗျာ။တရားမြတ်စွာကဗုဒ္ဓံသောလောကထွတ်ထာတပင်ညုတာမြတ်စွာဘုရားရှင်ဤဘာဝဇဏဟောဘောညောပြအပ်သောဓမ္မကရံတရားတော်မြတ်ကိုသူဏံသောနာယီမသားကြကုန်သည်ရှိသောအရိယနမယိနေနေသင်္သာတံဘောမြတ်စွာဘုရားဖြစ်ပေါ်လာခဲ့သောအာဟုတရစေတံအာဟုသောတရားမန္တမြတ်တို့သည်ပါရပယ်ဆုံးကြကုန်လေကုသလကမ္မပဋ္ဌံကုသိုလ်ကောင်းမှုတရားမန္တမြတ်တို့ဘောတိတိုးပွားပြီးတော့လာကြလေကုန်ရ၏။ယရှိမစေတတော်စေတမီတို့လောကမှာဘုရားရှင်ဆုံးမတရားတော်မြတ်တို့ကိုနာယူမှတ်သားခြင်းနာယူလက်ရှိတဲ့ပုဂ္ဂိုလ်တွေမှာကလည်းပုဂ္ဂိုလ်တွေစင်ရင်သုံးတဲ့ပုဂ္ဂိုလ်သဏ္ဍာန်မှာ"ဩတန္တရာလာဇာတေယပါလာခဲ့သောအကုသိုလ်အငြိကြီးမှန်သမျှတို့လျောကြလာခဲ့တယ်။ကုသိုလ်ကောင်းမှုတရားတွေမိမိစိတ်ထဲမှာဖြစ်ပေါ်လာခဲ့တယ်။အကုသိုလ်တွေလည်းလို့ဆိုတော့ဒီတရားတော်မြတ်ကိုနာယူမှတ်သားဖို့ရတဲ့ပုဂ္ဂိုလ်သဏ္ဍာန်ထဲမှာအမှတ်တဲ့သရတရားတွေဖြစ်ယုံကြည်မှုသရတရားတွေမျက်မျက်ဖြစ်လာဒီတရားရဲ့ဆုံးအားလို့ကြောင့်တရားဆိုတဲ့ဆုံးအားတရားဆိုတဲ့ဓမ္မသရဘဝကံတဏဥဒိနေအတ္တရာဒိုင်နာဤဓမ္မဘဝမြို့တော်ခက်ခဲမှန်တဲ့မြတ်ကလောကောက်စေတတ်တယ်ပုန်နီရတဲ့ခက်ခဲနန္ဒီရတဲ့ခက်သင်္နီရတဲ့ခက်ခဲမှန်တဲ့မြတ်ကလောမြောက်စေတတ်တော့လောမြောက်စေတတ်တော့ကြောင့်ဓမ္မလို့ခေါ်တယ်။အဲ့ဒီဓမ္မသတိလေးစီကိုသုံးသပ်တဲ့စင်ရယ်ပွားများအာတုပမြင်လာတဲ့ဒကာဓမ္မမျိုးစိတ်ချမ်းမှကြည်လင်လာတဲ့အရှင်းလာတယ်။တသမြေလုံးမှာပါလာခဲ့တဲ့အကုသိုလ်ညစ်ခြင်းမှန်တဲ့မြတ်တို့အလုံးလို့ဆုတ်လို့ပေါ်ချတယ်။ဒီတရားတွေနာပြီးတရားတွေကြည့်ရတဲ့တွေ့တာကြောင့်ကမ္မဋ္ဌာန်းအာယုန်နဲ့ခန္ဓာကိုယ်နဲ့ချိန်ချမ်းနေတဲ့ရုပ်မြန်ဓမ္မသင်္ခါရတရားတွေကိုကိုယ်ကိုယ်နားလည်လာတယ်ဒီလိုမှတရားဟောနေတဲ့ပုဂ္ဂိုလ်ရောတရားနာနေကြတဲ့ဒုတိယဓမ္မတိခန္ဓာကိုယ်ဒီလိုမှဉာဏ်နဲ့ချုပ်ပြီးတော့ကြည့်တဲ့အခါမှာခန္ဓာ၅ပါးရှိတယ်။ခန္ဓာဘယ်နှပါးရှိပါလဲ။ခန္ဓာ၅ပါးရှိတယ်။အဲ့ဒီခန္ဓာ၅ပါးဒီရုပ်ခန္ဓာယေဝရဏေခန္ဓာယေသိဉ္ဇေခန္ဓာယေသင်္ခါရေခန္ဓာဝဉ္ဇေနဲ့ခန္ဓာဒီတဘောနော်။ရုပ်ခန္ဓာဆိုတာဘာသဘောရှိတယ်မြင်ဟောပြန်မှုသဘောအစုဘာသဘောအစုဝေဒနာခန္ဓာဆိုတာကခန္ဓာကောင်းမကောင်းခံစားမှုသဘောအစုသိဉ္ဇခန္ဓာဆိုတာကမှတ်သားမှုသဘောအစုသင်္ခါရခန္ဓာဆိုတာသူပြင်စိတ်သမှုသဘောအစုဝိညာဉ်နဲ့ခန္ဓာဆိုတာသိမှုသဘောအစုဒါခန္ဓာ၅ပါးဒီနေ့တရားဟောနေတဲ့ပုဂ္ဂိုလ်လေခန္ဓာ၅ပါးနဲ့ဟောနေတာတရားနာနေကြတဲ့တရားဓမ္မတွေရတယ်ဒီခန္ဓာ၅ပါးနဲ့တို့တရားနာနေတာတရားနာရတဲ့ယောက်ျားမဟုတ်ဘူးမိန်းမမဟုတ်ပုဂ္ဂိုလ်မဟုတ်တတ္တဝါမဟုတ်ဘုန်းကြီးမဟုတ်ဒီလရှင်မဟုတ်ဘူးတရားတော်မြတ်ကိုနာယီမှတ်သားလို့တဲ့စေတနာသရဏိယနန္ဒဟုတ်တယ်နော်ဒီနေ့အရင်တော့ကိုညာဝင်းအောင်တို့အစီအစဉ်မဲတန်းတို့မိမိတို့ရဲ့တဏ္ဍာန်ထဲမှာကုသိုလ်တွေပြုလုပ်မယ်လို့တရားအလူဝိုင်းလုပ်မယ်ပြန်ဓမ္မမိတ်ဆွေတို့နောက်ပြီးအကြောင်းကြားလိုက်တဲ့အခါမှာဒကာဓမ္မတွေကအော်သွားမယ်ဟဲ့တရားသောနာမေတို့ကုသိုလ်တွေသွားပြီးတော့ပွားငှက်ကြရအောင်မအားတဲ့တဲ့ကအောင်ကျူးစမ်းလာတဲ့တိတ်တာကြောင့်
ဘုရားရှင်အဆုံးမတရားတော်မြတ်အတွက်ကိုဒီနေ့နိုင်ယူခွင့်ရတယ်။ဟုတ်ကဲ့လား။မှန်ပါဗျာ။သူကိုဓမ္မလို့ခေါ်တယ်။အဲ့ဒီဓမ္မတရားသည်အကုသိုလ်ကိုဆုံးလို့စီတတ်တယ်။ကုသိုလ်တရားတွေမြဲတမ်းတိုးပွားစေသောတတိရှိတယ်။ဒုတတိကအချက်မရှိဘူး။တရားဆိုတဲ့သဘောကအချက်တရတ္တနာမရှိဘူး။ဘုံဟာနမိတ်မရှိဘူးသဘောလေးဖြစ်သဘောလေးရှိဗြဟ္မိနိနာမင်းကြီးကအရှင်နာဂတိကိုမေးတာတခုရှိရှင်မြတ်နာဂတိနိဗ္ဗာန်ဆိုတဲ့သကလုံးလေးရှင်မြတ်တို့သိကြောင်းကြတယ်နိဗ္ဗာန်ပဲမှာလဲဗျာအရှိမာလားရှိတာအရှိမာလားအနောက်မာလားတောင်မာလားမြောက်မာလားဗျာနိဗ္ဗာန်တပိတော်ဗျာကိုင်ကြဗျာတပိတော်တို့ပြတော့တွေ့ရင်တပိတော်ယုံနေမတွေ့ရင်မယုံဘူးမင်းကြီးတဲ့နိဗ္ဗာန်ဆိုတာတိုင်ပြလို့မရဘူးနိဗ္ဗာန်ရှိမှလည်းမရှိနောက်မှလည်းတောင်မှလည်းမြောက်မှလည်းမရှိဘူးဥပမာဖယောင်းနဲ့ကျွမ်းထားတယ်ဖယောင်းနဲ့တွင်းထားတော့မီးလည်းရှိစီလည်းရှိတယ်မီးစာလည်းရှိတယ်စီလည်းရှိတယ်မီးစာလည်းရှိတော့မီးမလောင်နေဘူးလားမလောင်ဘူးအပြင်းပြင်းတပြင်းပြင်းဒီဖယောင်းနဲ့မီးဒီစီလည်းကုန်သွားပြီမီးစာလည်းကုန်သွားပြီဆိုဟုတ်ကဲ့သွားခဲ့သွားအဲ့ဒီမိတော်မိလျာသည်အရှိတ်ဘက်ကိုသွားသလားတောင်ဘက်ကိုသွားသလားရောက်ဘက်ကိုသွားသလားအနောက်ဘက်ကိုသွားသလားပြောပြလို့ရပါမလားမရပါဘူးငိမ့်သွားတာတော့အမှန်ပဲဟုတ်ကဲ့လားအကုန်ငိမ့်သွားတာအလင်းတက်တယ်ရောအကုန်ငိမ့်သွားတာအမှန်ပဲသို့တော့ဘယ်ကိုဘယ်အယထာဏတွေဘယ်နေရာဌာနမှာဒီမိဟာရောက်သွားတယ်လို့ပြောပြလို့ရပါမလားမရပါဘူးအေးမင်းကြီးတဲ့နိဗ္ဗာန်ဆိုတာတကယ်ရှိအဲ့ဒီနိဗ္ဗာန်တကယ်ရှိတယ်လေအဲ့ဒီတကယ်ရှိတဲ့တရားကိုတကယ်သိအောင်တော့ဘာလို့ရကျင့်ရမယ်ဟုတ်တယ်လားအဲ့ဒီနိဗ္ဗာန်ဆိုတဲ့တရားတော်မြတ်ကအလိုလျောက်ဘွားလင်းတော့မရဘူးဘာလို့နိုင်မှမကျင့်ယူမှရတယ်ဘာလို့ယူမှကျင့်ရမှာပါအဲ့ဒီမင်းရဲ့ဘုံရရဖို့အတွက်နံပါတ်၁သီလကျင့်စဉ်ကိုကျင့်သုံးရပါသီလလုံးကုန်ရပါလေ။သီလပရိဒ္ဒနရောတပင်ယော။ဟော။သီလတရားနဲ့နံပါတ်၁ဥစ္စာပထမပြည့်စုံကြမှာ။သီလဆိုတာကကုသိုလ်အစသီလကတဲ့တရားတော်မှာသူ။ကုသိုလ်အစသီလကစ။ကုသိုလ်အစဒီသီလကစ။ဥဒ္ဒနဘိကဝေအာတိ။ကုသိုလ်ကောင်းမှုအစဒီသီလက။သီလတရားတွေစောင့်ရှောက်လိုက်ပြီးဆိုလိုက်ကြတယ်ပေါ့။သီလကိုအချိန်ခံထားပြီးတော့ဒါနကုသိုလ်ကောင်းမှုတွေဖြစ်လာတယ်။တနည်းအားဖြင့်ဥပုသ္တရင်းသီလဆောင်သွားမယ်ဘယ်ကြောင့်မှဆိုကြလို့သီလဆောင်ဖို့သွားတာသီလတခုတည်းမဟုတ်ဘူးအရှင်ရည်ဒီကံထုတ်ဖို့အတွက်လူယံပစ္စည်းလေးပါသွားချဟုတ်တယ်လားအလူယံပစ္စည်းလေးပါသွားချတယ်အဲ့ဒီသီလတွေယူပြီးတော့လည်းပဲတရားတွေစင်တာတော့ဘာဝနာကုသိုလ်ကောင်းလို့ဖြစ်သွားချတယ်ဒါကြောင့်မလို့ဘာကိုအချိန်ခံတယ်မြင်ရင်သီလဒီလားကုသိုလ်ကောင်းမှုအစဒီလားကသဘောပေါက်တယ်နော်အဲ့ဒီဒီလားဆိုတာလည်းတရားပဲဒီလားကိုဘာလို့ရလဲစောင့်ရှောက်ရတည်မြဲဖို့တည်းဘာလို့ရလဲအဲ့ဒါလေးကငါးပါးပစ္စည်းဘာဝဘသူမြဲမြဲဖို့တရားလည်းကိုသုံးပါးနဲ့ငါးပါးဒီလားယူလိုက်ပြီဒါကဓမ္မတို့သဏ္ဍာန်ထဲမှာဘာဝဒီလားယူလိုက်ပြီလို့ဆိုလိုက်ကြတဲ့ကိုကဒီလားမြဲပါဘူးဒီလားဝိသုဒ္ဓိဖြစ်ပါဘူးနော်အဲ့ဒီသကလုံးကိုဘုရားရှင်ရဲ့ဣမဝဒပမ္ပရရာဇသုတ်တော်နဲ့ဥပမာလမ်းပြီးတော့ရှင်ကျွေးတဲ့ခါမှာမြတ်စွာဘုရားရှင်ကရန်တို့တဲ့ဣမဝဒတောင်ကြီးကိုမြင်ပြီးတော့လူတို့သည်တပ်ပင်ကြီးတို့သည်အင်္ဂါ၅ပါးနဲ့ကြီးပွားပြီးနေကြတယ်ဥပမာလေးပြောပြီးတပ်ပင်ကြီးတပင်ဟာဘုရင်တို့ကိုယ်တော်တော်ကပြစနုတရားစကားမိလိုက်တာနဲ့ဘုန်းကြီးတို့ဘုရားရှင်မကြီးဟောတယ်တော့ရောက်ဦးရင်ပေါ့တပည့်ကြီးတွေတားလိုက်တာဆေးချချသလိုလူလုံးထားသလိုအကွက်တွေပေါ်ထားသလိုအဲ့ဒီမှာပုံပိသိတာဘုရားရှင်မကြီးစီကွာရဲအဲ့ဒီမှာတပည့်ကြီးတွေကနှစ်ပေါင်း၃၀၀လေးလောက်ရှိ
်ဆိုသဘင်းရဲ့မျက်မှောက်၄တောင်ကျော်နေပြီတဲ့အဲ့ဒါတော့ဒီအဘင်းကြီးရှိအဲ့တော့ဒီသဘင်းကြီးကြီးကြည့်လိုက်တော့အာတကယ်ဘုရားရှင်ဟောတော်မူသောဒီသုတ်တံကတစ်ထပ်တည်းတွေ့ရဣမဝါဒပပရရာဇာနိဒ္ဓယမာတာလရကအဲ့ဒါသောတဏိတဲ့ဟိုတဲ့အဲ့ဒီကတတိယတော့ဩမြတ်စွာဘုရားဒီသုတ်တံဟောတာဒါဥပမာပြတာကိုဒီမှာဝန္တတောင်ကြီးကိုမိပြီးတော့သဘင်ကြီးတို့ဒီအင်္ဂါ၅ပါးတို့နဲ့ကြီးပွားနေတဲ့ကွယ်တို့သာဂမတပရိဏဝတ္တိအတိုင်းကဲ့ရဲ့တို့နဲ့ကြီးပွားနေတယ်အတိုင်းကြီးကလည်းပုံစံကြီးသာလအရွတ်ဒီအတိုင်းကဲ့အရွတ်တို့ပြန်ကြီးပွားနေတယ်နံပါတ်1နံပါတ်နဲ့အပွေးအဲ့ဒီသဘင်ကြီးဒီမှာကဗလာလေးတွေကတ်ထားသလိုပဲစိတ်ချထားသလိုကျေကြကြည့်ကောင်းလားသဘင်ကြီးဩနံပါတ်နဲ့အပွေးနဲ့လည်းကြီးပွားနေတယ်နံပါတ်တော့အခွန်ခွန်နဲ့ကြီးပွားတယ်အခွန်ကြီးရတဲ့အဖျားကြီးကော့ပြီးတော့တာရိတာအပွက်ကြီးပေါ်ထားတယ်လို့ပဲပြီးတော့မှအကာနဲ့လည်းအရစ်ကြီးပေါ်ပြီးတာကလည်းမှာနောက်ဆုံးတော့အနိတာရတဲ့သဘင်တစ်ပင်ရဲ့အင်္ဂါ၅ပါးရှိတယ်တရားဓမ္မကြီးပွားခြင်းဟုတ်လားဥပမာလေးပြောပြတာဘုရားရှင်ကဒီဘုန်းကြီးတို့ဒေဂာဓမ္မတွေဘက်ကိုလှည့်ပြီးတော့ဟောခြင်းလို့ဥပမာလေးပြောပြတာလောကမှာတဲ့ဥပမာတို့လို့ရှိရင်ပညာအမျိုးမျိုးကြီးသောပုဂ္ဂိုလ်တို့တရားသဘောနားလည်တယ်ဥပမာပြောလို့ရှိရင်ဥပမေယနားလည်သဘောပေါက်တယ်ဥပမာလေးမပြောပြဘူးဆိုရင်နားမလည်သဘောပေါက်နိုင်ဘူးတဲ့အဲ့တော့ဘုရားရှင်ကသေမင်းတပင်ရဲ့ကြီးပွားမှု၅ပါးကိုပြောပြီးတော့ထိုလေးတူသွားပြီ။ဧဝမေဝံဧဝံတတထိုလေးဥပမာတန်တာကုလပုရိသရတရားရှိသောအမျိုးကောင်းသားအမျိုးကောင်းသမီးတရားဘုန်းကြီးတရားမိပြုလို့အာတောဇေနရက်ွက်တို့ရက်ွက်သာမြို့နယ်သူမြို့နယ်သားပြည်နယ်သူပြည်နယ်ကမ္ဘာသူကမ္ဘာသားတို့သည်ဒီဆိုင်ဝတ္တရီဤတော်ကြီးပွားခြင်း၅မျိုး၅မျိုးတို့ဘောတည်းဒီဝရဏီကြီးပွားပြီးနေကြဒီကုန်ရ၏ရန်တို့အိမဝါဒတောင်းကိုမိပြီးတော့သစ်ပင်ကြီးတို့အင်္ဂါ၅ပါးတို့ပဲကြီးပွားနေသလိုပဲတဲ့ထိုလေးသူကငါဘုရားရဲ့သာသနာတော်ကြီးကအိမဝါဒတောင်းတဲ့သူလေသာသနာတော်ကြီးကဘာနဲ့တူလဲအိမဝါဒတောင်းကြီးနဲ့တူတယ်ဒီတရားဓမ္မတွေကသစ်ပင်ကြီးတွေနဲ့တူတယ်သာသနာကိုမိကိုပြီးနေကြတဲ့တရားဓမ္မသာသနာတော်မြတ်ကိုကြီးယူလေးစားနေကြတဲ့တရားဓမ္မတွေကဘာနဲ့တူတယ်လဲသစ်ပင်ကြီးများလို့ပဲသစ်ပင်ကြီးတစ်ပင်ရဲ့အင်္ဂါ၅ပါးနဲ့ကြီးပွားတာတော့ဟုတ်ပါပြီဒီတရားဓမ္မသာသနာမှာဘယ်လိုအင်္ဂါ၅ပါးနဲ့ကြီးပွားနေပါသလဲလို့ရဟန်းတော်ကြီးကမေးတဲ့အတွက်ဘုရားရှင်ကတတ္တကုလပုတိတဲ့တရားတရားရှိတဲ့အမျိုးသားကိုယ်တော်၎င်းအမျိုးသမီးတယောက်မိပြီးတော့သူနေသူနေသားတွေတရားဓမ္မတွေအောင်စုပြီးတော့ကောင်းမှုပြုခွင့်ရတာပဲဘယ်လိုကုသိုလ်ကောင်းမှုတွေတုံးပါခွင့်ရတာလဲပြုလုပ်ခွင့်ရတာလဲဆိုတော့တဏ္ဍာယဝတ္တတိသာဓာယဘယတေယသံဃာယနာသုံးပါးပေါ်မှာကြီးညိုလေးစားတဲ့တော်တရားပြေဘဝတ္တိကြီးပွားပြီးနေကြ၄ကုံရဤဝတ္တတိဝတ္တတိကြီးပွားပြီးတော့နေကြ၄ကုံရဤဘုရားရှင်ဘောမှာကြီးညိုလေးစားတဲ့တရားပြေတွေဖြစ်လာတယ်တရားတော်များပေါ်မှာယုံကြည်မှုတရားတရားတွေပြေဝလာတယ်သံဃာတော်ရှင်မြတ်တို့ပေါ်မှာယုံကြည်လေးစားဖို့တော့တက်လာတယ်ဘုရားဆိုတာဘုရားဂုဏ်တော်အနန္တဝကျော်သောတိညာသုံးပါးရဲ့ဘုနဲ့လူမြန်မာတတဝါကိုခေမာတာကောင်းနေဖို့တောင်းလို့ခြေပေါင်းမခင်သိဖို့ရှင်ပဲကဲဒီဆောင်ရို့တော်မူသည်နတ်သူတို့ထိပ်ပန်းရန်လို့ဆရာအစီနေရကိုသုံးလောက်ကချွတ်တဲ့တပ်ပင်းတော်ဘုရားရှင်ကိုအံဘုရားတပည့်တော်ရဲ့နမမေးရှိဖို့ပါ၏။ဟော။ဒါကဘုရားရှင်ရဲ့ကိုးပြသောဂုဏ်တော်တွေကိုနန်းကြည့်လိုက်လို့ရှိရင်ကြီးမှုပဲအလွန်ကောင်းဩလူနဲ့ဓမ္မတတဝါတို့ကုသောဒုက္ခနမေဆောဘုရားဘာတကောင်။ခေါင်းသောစကားကိုမေ့တော်မူတယ်မေဆောဘုရားဘာတကောင်။စသည်အဖြစ်။ကိုးပြသောဂုံတော်တို့ပေါ်မှာပုံတော်မှန်စားပြီးတော့ဂုံတော်တန်တာကကြည်ညိုနေတယ်။၆ပါးသောဂုံတော်တွေတရားရဲ့ဂုံတော်တွေပေါ်မှာလည်းဉာဏ်နဲ့သုဆက်ပြီးသုံးသပ်လို့ကြည်ညိုရ။ကိုးပြသောသံဃာတော်ရှင်မြတ်တို့ပုံတော်ပေါ်မှာဂုံတော်ထည့်ပြီးတော့ပူဇော်လို့ရ။အဲ့လိုဘုရားကြောက်တိလာတယ်တရားကြောက်တိလာတယ်သံဃာကြောက်တိလာတယ်
သိလာပြီ။ဘုရားတရားသံဃာယရဏသုံးပါးအကြောင်းကိုသိလာတဲ့ကံနဲ့အကျိုးပေးကိုသိလာတယ်။တန်တရာရဲ့အစတန်တဲ့အစုတ်ကိုပြိဿသမုပ္ပါယအကြောင်းကျိုးဆက်ဆံမှုကိုနားလည်သဘောပေါက်လာ။ဒီခန္ဓာကိုယ်ကြီးဟာပြိဿသမုပ္ပါယကစီမံထားတဲ့ခန္ဓာကိုယ်ကြီးပဲ။နောင်နေပြီသားအတိပါဒုကအဝိဇ္ဇာသင်္ခါရသမုဒိယသစ္စာကိုကြိုးစားတာနဲ့တွေ့တာကဒီနေ့ဝိညာဉ်နံပါတ်ကဘာသာဝေဒနာတိဟူသောအကျိုးတရားဒုက္ခသစ္စာကိုကြားနေတယ်။နောက်တဲ့တည်းမှာဒီခန္ဓာကိုယ်ဤပုံမှာဒုတိယဉာဏ်တို့အတိတုဉာဏ်တို့ပေါ်ပေါ်မှုဆိုရင်တဏှာဥပါဒံကာမဘဝတွေသမုဒိယသစ္စာထက်ကြိုးစားမယ်ဆိုရင်ဇာတိသရဝရဏတိဟူသောအကျိုးတရားတွေရမယ်။ဩဟောဒီခန္ဓာကိုယ်ရဲ့သမုဒိယဒုက္ခဒုက္ခသမုဒိယသမုဒိယဒုက္ခဒုက္ခသမုဒိယတို့ဖြင့်ကျင်းလည်းမိနေကြရတာပါဘောလားအကြောင်းဒီအကျိုးဒီအကြောင်းကြအကုန်လုံးအကြောင်းနဲ့အကျိုးအကြောင်းကကျင်းသိပြီးတဲ့အကျိုးဒီရနိုင်တယ်ဩအကြောင်းကြောင့်ရှိတဲ့ခန္ဓာကြီးပါလားခန္ဓာကိုယ်ကြီးအလိုလိုရသလားအကြောင်းကြောင့်ရသလားအကြောင်းကိုသစ္စာဖွယ်ရင်တော့သမုဒိယသစ္စာအကျိုးကိုသစ္စာဖွယ်ရင်တော့ဒုက္ခသစ္စာဩဒါဆိုရင်ဘုန်းကြီးတို့ဒကာဓမ္မတွေတို့ရရှိတဲ့ခန္ဓာကိုယ်ကြီးဒီဘာနဲ့ပါရှိပါလိမ့်အကြောင်းနဲ့အကျိုးအကြောင်းကျင်းလို့အကျိုးရှိဖြစ်ပါမလားဖြစ်ပါပါဘုရားတကယ်လို့အကြောင်းသမုဒိယသစ္စာသာရက်နေမှဆိုအကျိုးဒုက္ခသစ္စာသာရက်တော့တာပေါ့ဖြစ်ပါပါဘုရားအကြောင်းသမုဒိယသစ္စာရှိနေသေးသမျှကာလပတ်လုံးအကျိုးဒုက္ခသစ္စာကတော့ပြီလို့မဟုတ်ပါဘူးဘုရားမလွတ်ဘူးအမြဲတမ်းတွေ့နေရမှာပဲအဲ့ဒါလို့သိချင်နားလေတယ်ဘုရားဩမြတ်စွာဘုရားဆိုတာဒါပဲမြတ်စွာဘုရားဆုံးမတဲ့တရားတော်တွေကဩဒီတရားတော်များစိတ်ကိုတည်ငြိမ်အေးချမ်းစေတတ်တာကိုသက်သာမြတ်ဆုံးမတဲ့တရားတော်မြတ်ကိုနိုင်မဲ့သားနေတဲ့အချိန်မှာတရင်ကတစ်ခဏလောဘတွေငြိမ့်နေတယ်ဒေါသတွေငြိမ့်နေတယ်မောတွေငြိမ့်နေတယ်ဆိုင်ပြီးတော့တရားသားလေးပေါ်မှာဟောနေတဲ့အတန်တဲ့ပေါ်မှာညံလေးနဲ့ကပ်ပြီးဆိုင်ပြီးတော့သုံးသပ်နေတဲ့အချိန်ဆင်းတဲ့အချိန်မှာလောဘဒေါသမောတွေတရင်ကမငြိမ့်နေဘူးလားငြိမ့်အေးတဲ့တတ္တိဓမ္မရဲ့သဘောဟုတ်တယ်လားတရားဆိုတဲ့အသိဉာဏ်လေးဒီစိတ်ကိုအမြဲတမ်းတည်ငြိမ်စေတတ်တယ်အငြင်းငြိမ်စေတတ်တယ်ဆင်းရဲခြင်းဒုက္ခအပေါင်းမှာလွန်မြောက်စေတတ်တဲ့တရားတက်တာ။ကိုယ်စေတတ်တဲ့ကံတ္တိဒီနာစေတတ်တဲ့ကံတ္တိဒီသိစေတဲ့ကံတ္တိကလွန်မြောက်စေတတ်တာ။အဲတရားတွေနာကြတယ်တရားအထုတ်ကြတယ်ဆိုတာဘာဖြစ်လို့တရားတွေနာတရားတွေအထုတ်ပြီးတရားတွေနှလုံးသွင်းရတယ်လဲဆိုဒီဥနေရတဲ့ဘဝခန္ဓာကိုယ်ကြီးကိုမလို့ခြင်းလို့နောက်တဲ့တစ်ခါကိုရမယ်ခန္ဓာနာယမကတရားတဲ့ခန္ဓာကိုယ်ကြီးကိုမလို့ခြင်းနဲ့တွေ့တာကြောင့်တရားတွေညာတယ်တရားတွေကျင့်တယ်တရားတွေသုံးသပ်ဟုတ်ကဲ့လားဒီတရားသိတဲ့ဉာဏ်တွေကိုသုံးသပ်ဆင်းပွားများအတုခြင်းကြောင့်ခန္ဓာကိုယ်ထဲမှာဉာဏ်နဲ့လောဘတွေဘာဖြစ်လာလဲဆုံးယုတ်လာတယ်ဉာဏ်နဲ့ဒေါသတွေဉာဏ်နဲ့မောဟတွေအကုသိုလ်တွေဘာဖြစ်လာလဲဆုံးယုတ်လာခြင်းဒီဘာရဆုံးအောင်တရားတဲ့ဘာတဲ့လဲအေးဓမ္မသတိလေးတွေခန္ဓာကိုယ်ထဲမှာတရားအတိတ်ဉာဏ်သက်လေးတွေကိုသုံးသပ်စဉ်းကျင်ပွားများအတုကိုရတဲ့ပုဂ္ဂိုလ်တဏ္ဍာထဲမှာအကုသိုလ်တွေတဖြည်းပွားလာတာပေါ့အကုသိုလ်တွေတရားနာရင်းနဲ့ပွားလာတယ်တရားကျင့်ပြီးတော့ပွားလာတယ်အကုသိုလ်တွေပွားလာပြီဆိုရင်တရားကကုသိုလ်ကအရှိန်ယူလာတာကိုဟုတ်ကဲ့လားစိတ်ထဲမှာကြည်လင်လာတယ်သတ်ရှင်းလာတယ်ကြည်လင်သတ်ခြင်းအပြစ်ကင်ကောင်းခြင်းအမှန်ပါဆိုခြင်းကဩမြတ်စွာဘုရားအဆုံးပါတရားတော်ကြီးကောင်းလိုက်တာတန်ဖို့ရှိလိုက်တာစိတ်ထဲမှာအလို့ကြည်လင်သင်ချင်းတာအဲ့ဒါလေးဓမ္မတတိတရားဆုံးအောင်ဟုတ်တယ်လားဒါဆိုဘုရားရဲ့အကြောင်းနဲ့တရားကြောင့်သိလာရခြင်းဒီဘုသူယေရှုပြန်ပြောပါဦးသံဃာတော်အရှင်မြတ်တို့ယေရှုဟုတ်ကဲ့လားသံဃာတော်အရှင်မြတ်တို့ဟောပေါ်ညွှန်ပြရခြင်းကြောင့်ဒကာဓမ္မတွေဘုရားအကြောင်းကိုတရားအကြောင်းကိုသိလာရတာသံဃာတော်အရှင်မြတ်ပြည်သာမရှိဘူးဆိုရင်ဘုရားကြောင့်လဲကြာကြာနာနာခကနာနာသိရမှာမဟုတ်ဘူးတရားတော်ပေါ်မှာလဲကြာကြာနာခကနာနာနားလည်လာမှာမဟုတ်ဘူးဟုတ်ကဲ့လားဒါကြောင့်မလို့ဝိင္တို့မာကနောင်ဆရာတော်ကြီးမိတော်လဲသကလုံးလေးတခုရှိဘုရားရှင်တော်မပွင့်ပေါ်၍လူတော်အများစိတ်ကောင်းထားတဲ့ဤကုသိုလ်အကုသိုလ်နဲ့တော်တော်ပေါ်မှာဝမတိရများလာအဖြစ်တွေ့ဘုရားရှင်သာမပွင့်ဘူးဆိုရင်လေလူတွေဘယ်တော့ပဲစိတ်ကောင်းစင်သာထားပြီးညာတော့လည်းပဲဒါကအကုသိုလ်လားဒါကကုသိုလ်လားဒီကုသိုလ်ကောင်းမှုကဘယ်ကိုကျေးဇူးပြုတဲ့လဲအော်မဲ့ဘုံနေပါကျေးဇူးပြုတဲ့ကုသိုလ်လေးသုံးသက်တဲ့ဘုံလည်းစေတဲ့ကုသိုလ်လေးဒီအပယ်လေးကိုရောက်တင်တဲ့အကုသိုလ်ကံလေးအဲဒါလိုကြောင်းကျိုးစစ်တဲ့ကံတရားတွေကိုမသိနိုင်ဘူးဘုရားရှင်တော်ပွင့်တော်ပေါ်၍လူတော်အများစိတ်ကောင်းထားရင်
ေကကုသိုလ်အကုသိုလ်နဲ့ဒုဒုဘောဘဝတိကြရာများလာကျေတူတွေဘုရားရှင်ပွင့်တော်ဘောဘုတော်မူလာခြင်းကြောင့်စိတ်ကောင်းစေနာကုန်ဒီမွေးလာချက်တော့အဲ့ဒါစိတ်ကောင်းစေနာကုန်နေဖြင့်ပြီးတော့ဩကံနဲ့အကျိုးပေးဖို့နားလည်လာတယ်ဒါမကောင်းတဲ့အကုသိုလ်ကံပဲသို့တကောမတတ်ခြင်းဟုသို့တည်တတ်တဲ့ပုဂ္ဂိုလ်ဤတဏ္ဍာမောယောဂါလေးပြေအသက်တို့ဒီသို့တည်တတ်တယ်သောတဲ့တဲ့ပုဂ္ဂိုလ်ဤအသည့်ယောဂာလေးများပြီးတော့အသည့်ဒုစိတ္တတဲ့ဤဆဲတဲ့ပုဂ္ဂိုလ်ယောဂာဝိနည်းဖြစ်ပြီးအမြဲတမ်းဒုက္ခရောက်စေတတ်တဲ့သူတို့ကပစ္စည်းဥစ္စာခိုးတဲ့တ္တပစ္စည်းဥစ္စာချွတ်တတ်တဲ့စည်ရင်တော်မှာဖြစ်တတ်တဲ့ဒီလေလဲပြတဲ့သကလုံးကပြောဆိုခြင်းကြောင့်ဘဝမှာစကားမပြီးသွားမှကြီးဖြစ်တတ်တဲ့ဒါမျိုးသုံးပိစ္ဆာဇရာကံကိုကျိုးတော်နဲ့တွေ့တာကြောင့်ဒီပုဂ္ဂိုလ်ယောက်ျားမပြီးသားမိန်းမမပြီးသားဖြစ်ရတတ်တဲ့သူရမေရဲ့ကံမီကိုကျွလွန်နဲ့တွေ့တာကြောင့်ဒီပုဂ္ဂိုလ်သူဖြစ်လာပြန်တော့လည်းပဲအယူဒီအနှမ်းဒီကြက်မပြေးတဲ့ပုဂ္ဂိုလ်ဖြစ်ရတဲ့တည်းဒါကောင်းကံလားမကောင်းကံလားဒါကြောင့်မလို့အဲ့ဒါလိုပါဠိပါရကံရဲ့အကျိုးကလေးနားလေတဲ့အာရိတဒါနကံဒီကာမီသောမိစ္ဆာဒါနကံဒီမုသာဝါဒကံဒီသူရမေကံဒီအဲ့ဒီကံရဲ့အကျိုးကိုနားလေတာကြီးဒီဘုရားရှင်ပွင့်တော်မူလာလို့ဟုတ်ကဲ့လားအဘဘယဟောပေါ်ညွန်ပြတော့တရားတော်မြတ်တို့ကိုနာရီမှတ်သားရတဲ့မှတ်သားလာတဲ့တွတ်တာတော့စိတ်ချမ်းမှာကြည်လင်လာပြီ။သတ်ချင်းလာပြီ။ဩဒါဒီတို့ဆောင်ကျင်ရမယ့်တရားပါလား။ဒီတရားကဆောင်ရမယ့်တရားပါလား။ဒီမကောင်းသောအကုသိုလ်ကာယကံမှုတွေမကောင်းတဲ့အကုသိုလ်ဝစီကံမှုတွေမကောင်းတဲ့အကုသိုလ်မနောကံမှုတွေကဆောင်ကျင်ရမယ့်တရား။ဒုစရိုက်တရားမချောင်းကျင်ခဲ့သည်ရှိတော့မှတတန်တရားလုံးမှဒီအကုသိုလ်ကံအကျိုးပေးမယ်မကောင်းကျိုးပေးမယ်အပေတန်တရားထဲမှာတဝဲဝဲရဲ့ဒုက္ခတွေများလိမ့်မယ်ကောင်းတဲ့ကာယကံတွေကောင်းတဲ့ဝစီကံတွေကောင်းတဲ့မနောကံတွေအနည်းအားဖြင့်ဒါနသီလဘာဝနာဝိယဝိဇ္ဇပတ္တိဒါနပတ္တနိမောဒနာဓမ္မသာဝနာဓမ္မဒေသကဒိဋ္ဌိကံမဆိုတဲ့ပုံပြကရိယာ10ပါးကုသိုလ်10ပါးတို့ဒီကအမြဲတမ်းကောင်းကျိုးချမ်းသာတို့ဖြစ်စေတတ်တယ်သူတရ7ပါးတို့သည်မကောင်းကျိုးကိုဖြစ်စေတတ်တယ်။သူတရ7ပါးတို့သည်ကောင်းကျိုးကိုဖြစ်စေတတ်တယ်။ငါတို့သည်အော်မကောင်းတဲ့အကုသိုလ်ဖြစ်မဲ့အကြောင်းကြီးရတယ်။ကိုယ်လည်းမလုပ်ဘူး။နောင်လည်းမလုပ်တော့ဘူးဟိ။ကောင်းတဲ့ကုသိုလ်ကောင်းမှုလည်းဘူးလည်းပြုလုပ်မယ်။နောင်လည်းပြုလုပ်မယ်ဟိ။အဲ့ဒါဒီဘုသူဆုံးမတော့။တရားကျင့်ဆုံးမတဲ့တရားတော်မြတ်ကိုနိုင်မှတ်သားလာတဲ့တွေ့တာကြောင့်ပုဂ္ဂိုလ်ကဘာဖြစ်ဖို့တတ်တာလဲ။ချောင်းကျင်ဖို့တတ်လာတယ်။ဟုတ်တယ်လား။အဲ့ဒါဘယ်ရင်ဆုံးမသည်ပဲအကြောင်းတို့နားလည်လာတဲ့တွေ့တာရောကံနဲ့အကျုပ်ကိုနားလည်တဲ့တွေ့တာတော့သရတရားတွေကိုဖြစ်တာဒါပဲဆိုဘုရားကသဒ္ဒယဝတ္တိဘုရားတရားတန်ခိုင်းတဲ့နောက်သုံးပါးပေါ်မှာယုံကြည်မှုသရတရားပြည့်ကြည်ပါဝင်ရတာလေဣရိနာဝတ္တိ၅ပါးသီလစသည်များများသီလများပြည့်ဖြစ်လာတယ်ဆောင်ဆုံးကိုတတ်လာတယ်စာဂေနဝတ္တိတဲ့ဒီကဆော့ကျဲမှုကုသိုလ်ကောင်းမှုတွေအများနဲ့တို့ဝတ်ဝင်ရတာသုတိနာဝိသရိတုတ်ဝိနိအဘိဓမ္မာသပိတက3ွယ်ကလာရှိတဲ့တရားတော်မျိုးကိုနာယီမသားရခြင်းဘုသူရတွေအများကြီးဖြစ်တာဘုသူရများတဲ့ပုဂ္ဂိုလ်ဟာလေမကောင်းတာမှန်တယ်များဝိဝိက6ကျင်တက်ပါဟုတ်တယ်လားအဲမြတ်စွာဘုရားရှင်ကသုတဝဘိက္ခုဣဒဘိက္ခုဘိက္ခုသုတဝအရိယသာဝကအရိယနဲ့တက်တော်ဘုဟုတ်ဒီဘုသူရနဲ့ပြည့်စုံသောအရိယသာဝကတို့သည်ကိုယ်လည်းအရိယသူရကောင်းကြီးကိုကျောင်းအားလျော်သာဖို့ခွင့်ရလာတဲ့အရိယသူရာကောင်းကြီးများရဲ့ဆုံးမတရားတော်မြတ်ကိုနာယီမသက်ကိုရလာတဲ့အရိယဖြစ်ရှင်တဲ့စိတ်တွေနဲ့များလာတဲ့အဲဒါသည်ဘုံသူရာရှိတဲ့တရားတော်မြတ်တို့ကိုနာယီမသက်ကိုရလာလို့သဘောပေါက်တယ်နော်ဒါဆိုဣဒဘိက္ခုဘိက္ခုအာသုတဝါပုရုဇနောအရိယနဲ့အာရဘာဝိဟောတိတရားတော်မြတ်ကိုနာယီမသက်ကိုမရှိတဲ့ပုဂ္ဂိုလ်တို့သည်တရားဘုံသူရာမရှိတော့ကံနဲ့အကျိုးပေးကိုနားမလဲကံနဲ့အကျိုးပြုနားမလဲတော့ဒီပုဂ္ဂိုလ်ဒီပုရုဇဉ်တပည့်အရိယလူမိုက်တို့ရဲ့တပည့်သားကဖြစ်သွားခြင်းတော့တည်တော်သွားသည်ရှိသောချမ်းသာတဲ့နေရာလားဆင်းရဲတဲ့နေရာလားဆင်းရဲတဲ့။ဘာဖြစ်လို့ဆင်းရဲတဲ့ဘုံဘဝမျက်စီကိုရောက်သွားရမလဲလို့မေးရင်အတုတ္တဝပုရုဇဉ်တော့ဘောဓုဒ္ဓမရှိသောတပည့်သားကဖြစ်နေလို့အဲ့ဒီကတရားတော်မြတ်ကိုကျမ်းနာမှတ်သားဖို့မရှိတဲ့ပုရုဇဉ်တပည့်သားကတို့သည်အရိယာသူတော်ကောင်းကြီးများနဲ့လမ်းမှာတွေ့ရင်တောင်မှဒါအရိယာပဲလို့မသိဘူးဟုတ်ကဲ့လားအရိယာသူတော်ကောင်းကြီးများရဲ့အဆုံးမတရားတော်မြတ်ကိုဟောပေါ်ညွန်ပြသည်ရှိသောဒါအရိယာသူတော်ကောင်းကြီးဟောတော်မူတဲ့တရားတော်ဒီပါလားလို့မသိဘူး
တရားကိုလည်းမသိဘူးဟုတ်တယ်လားအဲ့ဒီတရားကိုကြည့်ကြမှာအလိုဒုက္ခဆိုရုပ်ဆွေးရမှာလည်းမသိနားမလည်ဘူးအဲ့တော့ဘာကြောင့်လဲသူ့မှာဘုံတုဒ္ဒမရှိတော့ဘုရားရှင်သုံးမသောတရားတော်မြတ်တို့ကိုနာယီမှတ်သားဖို့ဘုံတုဒ္ဒမရှိတဲ့တွေ့တာသူသည်အရိယာသူတော်ကောင်းလည်းမတွေ့ရင်အရိယာသူတော်ကောင်းတွေ့ရင်လည်းအရိယာမသိအရိယာသူတော်ကောင်းတို့လည်းမဖူးပြောင်းဖုံပြောင်းခွင့်မရအရိယာသူတော်ကောင်းတို့တရားကိုလည်းညာနာယီမှတ်သားဖို့မရှိအရိယာသူတော်ကောင်းအဆုံးမကိုယဉ်ကျေးစွာနှလုံးမသွင်းနိုင်တဲ့တွေ့တာတော့ဒီပုဂ္ဂိုလ်တို့သည်တန်ត្រာမှာကျင်နေရသည်ရှိတော့ချမ်းသာတော့ဘဝကဆင်းရဲတဲ့ဘဝလားဒါကြဘုန်းကြီးတို့ကဒကာဓမ္မတွေကဒီနေ့ကုသိုလ်ကကောင်းနေဟုတ်ကဲ့လားမြတ်စွာဘုရားသာသနာမပြေးရလို့ဘုရားရဲ့ဆုံးမတရားတော်မြတ်တွေကိုသံဃာတော်အရှင်မြတ်တွေဟောဘုန်းညွှန်ပြတော်မူခြင်းကြောင့်ဩသစ္စာဘုရားနားလည်ခွင့်ရလားအမှန်တရားကိုအမှန်နဲ့နားလည်ခွင့်ရလားခန္ဓာတကုံလုံးကိုညာနဲ့ချုပ်ပြီးအတက်ကကြည့်တဲ့ခန္ဓာကိုယ်ကြီးကတရားရွဓမ္မမတလလတပြည့်ပြည့်တောင်းကနေတင်းကနေထုံကနေဒီကတ်ကနေကြတဲ့မပေါ်နေဘူးလားပေါ်ပါပါဗျာအသစ္စာလိုပြောနေတယ်မြဲတဲ့သဘောလားမမြဲတဲ့သဘောလားကြီးအာယုန်ကြီးချမ်းသာနေတာစင်းရဲနေတယ်လားကိုယ်သဘောလားသူ့သဘောလားသူ့သဘောပါဗျာမမြဲစင်းရဲမပတ်တဲ့သဘောကြီးဘာမှတတ်တာဖြစ်ပြီးပစ္စည်းလိုဘာသစ္စာကြီးနေတဲ့ဉာဏ်လေးကတဏှာဥပါဒံကံဒီမသေးဘူးလားသေပါပါဗျာသေတာကသမုဒိယသစ္စာရာဂဒေါသမောဟတွေမငြိမ့်ပါဘူးလားတတိကညင်တခဏချင်းတခဏနိရောဓသစ္စာပေါ့လောကီနိရောဓသစ္စာပေါ့တခဏလေးလောကီနိရောဓသစ္စာလေးစိုက်ပါများရင်လောကုတ္တရာနိရောဓသစ္စာဖြစ်သွားတဲ့နေ့ဒီတဏ္ဍာရလို့နေဘာတကားပြိမ့်မယ်အဲ့ဒါဘုသူဆုံးမကြောင့်မိဏမင်းကြီးတဲ့နိဗ္ဗာန်ဆိုတာရှိတယ်ဟုတ်တယ်လားအရှင်မြတ်ထပ်ပြီးတော့ဥပမာလေးပြတော်မူပါဦးမြင်းကြီးတင်အနားမှာသေးပင်ရှိတဲ့နော်ရှိတယ်ဗျာအဲ့ဒီသေးပင်မှာအပြီးကြီးလားမရှိဘူးဗျာပြီးမှလားဒီသေးပင်ပြီးမယ်ဗျာဘယ်နည်းပြီးမလဲမြင်းကြီးရှင်ဗျာသူ့လက်နဲ့ရင်းနဲ့အချင်းကြလို့ရှိတော့ပြီးမယ်ဗျာဘယ်မှလဲကကြားစမ်းပါဦးဘယ်နှကပြီးမှလဲရှင်ဗျာပြီးမယ်နေရတော့ပြီးတော့ပြီးမယ်ဗျာအဲကသီးလာမယ်ဆိုတာကတပိတော်အတက်ကမပြောနိုင်ဘူးခင်ဗျာ။ထုံနေသူသာပဲမင်းကြီးတဲ့နိဗ္ဗာန်ချမ်းသာဆိုတာရှိတယ်။သို့သောနိဗ္ဗာန်ဒီဘယ်နေရာမှာရှိတယ်လို့တော့ပြောလို့မရဘူး။ဟုတ်ကဲ့လား။အဲ့ဒီနိဗ္ဗာန်ချမ်းသာကိုအလိုရှိတဲ့ပုဂ္ဂိုလ်တို့ဒီဖန်ဖန်ချက်ချက်ဘာလို့ရလဲ။သီလကျင့်နေခြေခံတိုင်းမသီလသမာဓိတရားခြေခံထားပြီးတော့ဒီရုပ်ဒီနာဒီခန္ဓာ၅ပါးယုံနာဓမ္မသင်္ခါရတရားတဲ့အနိစ္စလက္ခဏာဉာဏ်ပေါ်ဒုက္ခလက္ခဏာဉာဏ်ပေါ်အနတ္တလက္ခဏာဉာဏ်ပေါ်အဲလိုလက္ခဏာ၃ပါးကိုစဉ်းသုံးတာမှမြင်လာတဲ့ခန္ဓာအကုသိုလ်တွေတပြေးပြေးပါလာနေမယ်လောဘတွေညင်းလာမယ်ဒေါသတွေညင်းလာမယ်မောဟတွေညင်းလာသည်ရှိတော်အလောဘပြတ်တဲ့သောကုသိုလ်စေနာအဒေါသပြတ်တဲ့ကုသိုလ်စေနာဒီအမောဟပြတ်တဲ့ကုသိုလ်စေနာသောအာရုံဤတပြင်းပြင်းတပြင်းပြင်းနဲ့ရင့်ကျက်လာပြီးတော့အာဟုသောတရားနဲ့ဆုံးယုတ်ပြီးကုသိုလ်တဲ့ရင့်ကျက်ပြီးတော့အချိန်နာရီစိတ်တဲ့နေ့မှာမျက်မှောက်ပြုတာပေါ့ဟုတ်ကဲ့လားဒါဆိုမြင့်ညာဘုံညာတကယ်တရားအာဟုတဲ့ပုဂ္ဂိုလ်နဲ့မြင့်ညာဘုံညာဆိုတာရှိမရှိဘယ်နည်းရမလဲဆိုတာပြောလို့ရမလားမရပါဘူးအိမ်မှာမယ်နေရာမှာရှိတယ်လို့ထောက်ပြလို့ရမှာမလားရှိတော့တကယ်ရှိတယ်ဘာဖြစ်မပဲလို့ပုဂ္ဂိုလ်ဒီတိုင်းမင်းရင်တရားပြညာထားတဲ့ပုဂ္ဂိုလ်တွေတကယ်အားထုတ်တဲ့ပုဂ္ဂိုလ်တွေဒီသောတပန်သောတပတိမဉ္ဇဉ်ပူဇော်ရတဲ့ပုဂ္ဂိုလ်တွေဒီတဲ့သရဏဂါမိဉ္ဇဉ်ပူဇော်ရတဲ့ပုဂ္ဂိုလ်ဒီတဲ့အနာဂါမိမဉ္ဇဉ်ပူဇော်ရတဲ့ပုဂ္ဂိုလ်ဒီတဲ့အရဟတမဉ္ဇဉ်ပူဇော်ရတဲ့ပုဂ္ဂိုလ်ဒီတဲ့အရိယာသူတော်ကောင်းများကဒီဒါဆိုရှင်ဗျာပုရုဇဉ်တွေကဘယ်လိုသိနိုင်တယ်ဗျာလို့ပြောတော့ပုရုဇဉ်တွေကအာယုံပြုသောအာဖြင့်သာသိနိုင်တယ်။ဘယ်လိုအာယုံနိဗ္ဗာန်ကိုဘယ်လိုပုရုဇဉ်သဘောကဘယ်လိုအာယုံပြုရမှာလဲဆိုတော့ခန္ဓာတကယ်လုံးဉာဏ်နဲ့ချုပ်ပြီးတော့ကြည်လာသည်ရှိတော်ခန္ဓာကိုယ်ကဘောကတောင်းပြတင်းကြနောက်ရဒုက္ခတွေအမျိုးစုံမပြဘူးလားမပြပါဘူးခင်ဗျာခန္ဓာတကယ်လုံးကဒုက္ခသဘောတိကိုဖြစ်ဖြစ်နေတဲ့ဒုက္ခသစ္စာကိုမြင်ပြီးတော့နေတဲ့ရှိမှာပဋိဌာကြီးဩဒီဖြစ်နေတာပြနေတာမန္တန်ကဒုက္ခပစ္စ
ဒီဖြစ်ရှင်းနဲ့မရှိတော့ဘူးဖြစ်ရှင်းနဲ့မရှိရောတဲ့သဘောကနိရောဓသစ္စာဟုတ်ကဲ့လားဖြစ်ဖြစ်နေတာကဒီဖြစ်ရှင်းဖြစ်ရှင်းမရှိတာကအဲ့လိုအာယုံပြုသောအာဖြင့်သာသိနိုင်တယ်ဒါနဲ့သိနေတာကတော့သောတပ္ပသအရိယာဖြစ်မှသိနိုင်တယ်ဟုတ်ကဲ့လားနိဗ္ဗာန်ရဲ့ချမ်းသာခြင်းဘယ်လိုရှိကြလဲဗျာနိဗ္ဗာန်ဘယ်လိုချမ်းသာတယ်လဲဗျာအဲ့လိုမေးရင်ချမ်းသာခြင်းတရားသိကြလို့ရှိကိုယ်တိုင်ချင်းချာပေါ်မှာအာတုပိမျက်မှောက်ပြုပြီးတော့မှချမ်းသာတဲ့နားလည်ပေါ်တိုးတော်မင်းကြီးဒိဗ္ဗဆိုတာဟာလေအစုတံသုတိရွေလျောတရားခြင်းမရှိတတ်သောဒိဗ္ဗဆိုတဲ့ကုန်ပုဂ္ဂလိအစုတံသုတိရွေလျောတရားခြင်းနဲ့မရှိတတ်သောအစ္ဆန္နာအဆုံးအပိုင်းခြားကိုလည်းတွင်ပြီးထသောအသင်္ကရံတန်စေဥရောအာရတိဘာအကြောင်းနဲ့ရလေးပါတို့ဖြင့်ပြုပြင်စရာလည်းမရှိပေတတ်သောဒီပါဆိုတဲ့သဘောကသုတိရွေးလျောခြင်းမရှိတော့ဘူးလေ။ဒီပါကိုမျက်မှောက်ပြီးတော့ပြီးသောတာပတ္တရာနာကယဟန္တာဖြစ်သွားပြီ။ယဟန္တာဖြင့်ခန္ဓာပိဋိမှစံသွားတဲ့ပုဂ္ဂိုလ်တို့သည်နောက်တဲ့ဘန်းကိုရမဲ့ခန္ဓာကိုရပါအောင်မလား။မရပါဘူး။နောက်ခန္ဓာကိုတရားမခန္ဓာပေါ့မရတော့ပါဘူးသူ့ကိုလောင်စာသိလို့မိငင်သွားပြီဘာဖြစ်သွားပြီလောင်စာသိလို့မိငင်သွားပြီဆိုတော့နောက်တဲ့ကျေပါဩစီတတ်တဲ့ကံသတိဒီနာစီတတ်တဲ့ကံသတိဒီသိစီတတ်တဲ့ကံသတိတို့ကိုမေတ္တာဘာဝနာတတိဖြင့်လေးမဲ့လေးဆိုလေးဘုရားအကုန်ဖြစ်စီခဲ့ပြီဖြစ်စီတဲ့အတွက်ကြောင့်နောက်တဲ့ကျေပါဩနာသိဖြစ်တဲ့ကံသတိဒီလုံးဝအကုန်မရှိတော့ဘူးဟုတ်တယ်လားဩဇီယနာဇီယဒေဇီယဖြစ်စီတတ်တဲ့ကံတ္တိမရှိတော့ဘူးဆိုအဲ့ဒီပုဂ္ဂိုလ်မချမ်းသာဘူးလားချမ်းသာပါဘူးချမ်းသာတယ်ပါဠိလိုချမ်းသာတယ်တရားကိန်းသွားလို့အကင်းသွားလို့တရားကိန်းသွားဘောဓပတိမညာဘုရားရတဲ့ပုဂ္ဂိုလ်သည်လေးဘုံပေါ်ရင်တဘုံတော့ချမ်းသာတော့တယ်ဒဂရဂာမိမညာဘုရားရတဲ့ပုဂ္ဂိုလ်သည်လေးဘုံပေါ်ရင်နှစ်ဘုံတော့ချမ်းသာတယ်အနာဂါမိမေညာဘုရားရတဲ့ပုဂ္ဂိုလ်ဒီကာမရာဂမြာဝါဒတွေမရှိတဲ့တုဒ္ဒတာလေးပုံပုံရင်၃ပုံလောက်ဆက်တာပါဘူးအရဟတမေညာဘုရားရတဲ့ပုဂ္ဂိုလ်ဒီကြပါတော့ယာနုံကြီးဆက်တာပါဘီအဲ့ဒါဆက်တာခြင်းတရားကိုအလိုရှိသောပုဂ္ဂိုလ်တို့သည်ဘုသောဆုံးမကိုမြင်ရမယ်ဒါကြောင့်မလို့ဒီနေ့ဘုန်းကြီးတို့တရားဓမ္မဒီသန္တန်ထဲမှာဒုတိယပဒမသရဏတရားနဲ့ကြီးပွားနေတဲ့ဒုတိယကတော့တိလတရားနဲ့ကြီးပွားတဲ့တတိယကစာကပေကံဆောင်ကျင်လူတိုင်းပဲကြီးပွားတယ်သတို့ထာကတရားဓမ္မကိုနာယူမသားခြင်းဖြင့်လည်းပဲကြီးပွားတယ်ပိစိမကတော့ပညာအခုခဏလေးကပြောခဲ့ပြီယုတ်ကိုပိုင်းခြားသိတာပညာကသိတာနာမ်ကိုပိုင်းခြားသိတာပညာကသိတာဟုတ်ကဲ့လားဒုတိယနဲ့တရားတွေကိုပိုင်းခြားသိတာပညာသိတာအော်ရုပ်ခန္ဓာသဘောကဖောက်ပြန်နေတယ်အော်ဖောက်ပြန်ဘယ်လိုဖောက်ပြန်နေသလဲတောင်းတင်းညောင်းညာကြိုက်ခဲထုတ်ခြင်းအော်ရုပ်ခန္ဓာတို့သာသဘောကိုဝေဒနာကလည်းခန္ဓာတို့ခံစားနေတယ်ဒီတောင်းတာလေးကိုခံစားနေတယ်တင်းတာကိုခံစားတယ်ကြိုက်တာကိုခံစားတယ်အဲ့ဒီခံစားတဲ့သဘောကဝေဒနာခန္ဓာအဲ့ဒီခံစားမှုပေါ်မှာမှတ်သားနေတဲ့သဘောလေးကတင်းရဲ့ခန္ဓာဘယ်နေရာကပေါ်ပြီးတော့ခံစားနေရတယ်ဘယ်နေရာမှာကိုခံစားရတဲ့ဘယ်နေရာမှာကိုမခံစားရဘူးစသည်အပြင်မှတ်သားမှုသဘောကတကူနဲ့တူမှတ်မိအောင်အမြဲတမ်းစစ်ဆော်ပေးနေတဲ့သဘောလေးကတော့သင်္ခါရခန္ဓာတီးပြီးတော့နေရာနဲ့ပေါ်ရာမသိမြတ်ကိုလိုက်လိုက်ပြီးတော့တီးပေးနေတဲ့သဘောလေးကဝိညာဉ်နဲ့ခန္ဓာခန္ဓာ၅ပါးကိုတက်တက်ကွဲကွဲသဘောပေါက်လာတယ်။အော်ရုပ်ရဲ့သဘောလက္ခဏာကိုမြင်ရမယ်ဝေဒနာရဲ့သဘောလက္ခဏာကိုမြင်ရမယ်သင်ညာရဲ့သဘောလက္ခဏာမြင်ရမယ်သင်္ခါရသဘောလက္ခဏာမြင်ရမယ်ဝိညာဉ်သဘောလက္ခဏာမြင်ရမယ်အဲ့ဒီခန္ဓာ၅ပါးကိုမြင်ရင်ဒါဒုက္ခသစ္စာကိုမြင်တာပဲဟုတ်တယ်နော်ဘုရားတော်မြတ်စွာဘုရားရှင်ကသစ္စာ၄ပါးကိုပြတဲ့အခါမှာယံတို့တဲ့ဒုက္ခသစ္စာဆိုတာဒီဥပါဒါနဲ့ခန္ဓာ၅ပါးဒီဒုက္ခသစ္စာပဲအခန္ဓာ၅ပါးယောဟူသောဥပါဒณะခန္ဓာဝိရဏာတိသောဥပါဒณะခန္ဓာသင်ညာတိသောဥပါဒณะခန္ဓာသင်္ခါရတိဥပါဒณะဝိညာဉ်ဥပါဒณะခန္ဓာဒီဥပါဒณะခန္ဓာ၅ပါးကြီးတဲ့ဆွေးမိနေခြင်းကြောင့်ဆင်းရဲခြင်းအမှန်တရားဒုက္ခသစ္စာဖြစ်တယ်
ဟုတ်တယ်နော်တဏှာဆိုတဲ့ခန္ဓာကိုယ်ကြီးကိုခင်မင်တွေ့တာကန့်ကြီးနေတော့စိတ်ကြပြန်တော့သမုဒိယသစ္စာသူကကာမတဏှာဘဝတဏှာဝိပဝတဏှာဆက်ထားတာကိုရာယတဏှာဘောနောဝိကဏ္ဍီရာကသာဟကရာတတရတ္တနာဝိဏ္ဏိတိကာမတဏှာဘောနောဝိပဝတဏှာအဲ့ဒီဉာဏ်ဒီရာကဆိုတာဘုံဘဝပုံမှာအမြဲမတည်းတန်ကြီးကြံ့တော့စိတ်ဟုတ်ရဲ့နော်တန်ត្រာကြီးထဲမှာအမြဲမပါကျင်လည်လို့တော့စိတ်လူချမ်းသာလို့ထင်ကြီးနေတဲ့စိတ်လက်ချမ်းသာလို့ထင်ကြီးတဲ့စိတ်ဩလူချမ်းသာလက်ချမ်းသာဘယ်မှာချမ်းသာလို့မြင်တယ်ဩလူချမ်းသာချမ်းသာနေတဲ့ပုဂ္ဂိုလ်သတိထားကြည့်ခန္ဓာဘယ်နှပါးနဲ့ခန္ဓာငါးပါးရှိတဲ့ပုဂ္ဂိုလ်သဏ္ဍာန်မှာမအိုရဘူးလားမအိုရပါဘူးဗျာမနာရဘူးလားမနာပါဘူးဗျာယောဂဝေဒနာကြီးဒီအမြဲတည်းဖြစ်ပြီးမနေရဘူးလားမနေရပါဘူးနောက်ဆုံးကြည်ရင်းဆိုတဲ့သိရပါဘူးတာခွဲမရွက်ညီကုံနာကိုယ်ကင်းပြီးတော့ကြည်ရင်းနိုင်စင်ကဲဒီချမ်းသာရဒုက္ခသစ္စာဒုက္ခသစ္စာပါဘာချမ်းသာရဒုက္ခသစ္စာလားဒုက္ခသစ္စာပါဘာချမ်းသာရဒုက္ခသစ္စာလားဒုက္ခသစ္စာပါဘာဉာဏ်မြင့်လုံးနဲ့ကြီးတဲ့ပုဂ္ဂိုလ်ကတော့ဒီချမ်းသာတော့မမြင်တော့နဲ့ချမ်းသာလို့မမြင်တော့ဘူးဓမ္မချမ်းသာလို့မမြင်တော့ဘူးအရိယာမျိုးလုံးနဲ့တက်ကြည့်တဲ့ပုဂ္ဂိုလ်ဝိပဒနာမျိုးလုံးနဲ့တက်ကြည့်တဲ့ပုဂ္ဂိုလ်သာသနာ့ဘင်းမျိုးလုံးနဲ့ကြည့်တဲ့ပုဂ္ဂိုလ်ကတော့တလောကလုံးမှာရှိနေကြတာပူရတာယုတ်လောကနန္လောကယုတ်တန်လောကကြီးကိုဘယ်လိုမှမြင်နဲ့ဒုက္ခသစ္စာဒုက္ခသီမကဝဋ်တန်ဆိုတာကိုဘုံသုံးပါးမှာဖြစ်သောခန္ဓာတို့မြည်ဒီမှာဘာသစ္စာလဲအဲ့ဒီဒုက္ခသစ္စာပေါ်မှာတက်ညီနေတဲ့ရာဏန္ဒီရာကစိတ်ဆိုတာကတော့သမုဒိယသစ္စာတတရာဒီနဲ့ရှင်ကြောနေတဲ့ဘဝတဏ္ဏအုတ်စေတဲ့ဒီရှင်နေနေတဲ့ဝိဘဝတဏ္ဏဟုတ်တယ်နော်အဲ့ဒီနန္ဒီရာကဆိုတဲ့ဘုံဘဝဒီပေါ်မှာတက်ညီနေတဲ့စိတ်ဒီအိုစေတဲ့ကံတ္တိနာစေတဲ့ကံတ္တိဒီစေကံတ္တိမလို့သမုဒိယသစ္စာဟုတ်တယ်နော်ဒါဆိုရင်သီလမေခင်သမာဓိမေခင်ပညာမေခင်ဆိုတဲ့မေခင်၈ပါးကျင့်ကြရကြတော့မေတ္တာသစ္စာနားလည်ပြီနော်ရာဂဒေါသမောဟနဲ့ချုပ်ငြိမ်ယုံသိင်းတဲ့တရားကြပြန်တော့និရောဓသစ္စာသစ္စာဘယ်နှပါးအဲ့ဒီသစ္စာ၄ပါးအလိုလိုပေါ်လာတာတော့မဟုတ်ဘူးနော်သစ္စာ၄ပါးကိုသိလို့ရင်ဘာလို့ရမယ်ကျင့်ယူရပါမယ်သိလို့ရင်ဘာယူဘာယူရမယ်အဲ့ဒါလို့ကျင့်ကြံပါမယ်အာတုကွင်ရလာတဲ့ပုဂ္ဂိုလ်ရဲ့ဘဝဒီချမ်းသာကြောင်းလားဆင်းရဲကြောင်းလားကျင့်ကြံပါမယ်အာတုရင်းတဲ့ပုဂ္ဂိုလ်ရဲ့တဏ္ဍာန်ထဲမှာချမ်းသာစီတဲ့အကြောင်းတရားဖြစ်အဲ့ဒီချမ်းသာကြောင်းတရားတွေမိမိရဲ့စိတ်ထဲမှာဖြစ်ခွင့်များလာပြီဆိုရင်ချမ်းသာခြင်းတရားကိုတချင်ချင်းမှရနိုင်မရနိုင်ဒါကြောင့်မလို့ရရှိခြင်းရဲ့အကျိုးကတော့ပညာရဝတ္တိဟုတ်တယ်နော်ဒီနေ့ဒေဂာရမဒီမှာဒီမိသားစုကိုတောင်းရင်ခံပြီးတော့ဒေဂာရမဤတန်ထဲမှာနံပါတ်တဲ့ဗရာတရားနဲ့ကြည်ပေါ်ခွင့်ရတယ်ဗရာကြည်ပေါ်နေတယ်နံပါတ်နဲ့ဒီလာနံပါတ်3စာကနံပါတ်4သုတနံပါတ်5ကပညာအိမဝါဒတောင်းကုန်ပြီးတော့သစ်ပင်ကြီးတို့အင်္ဂါ5ပါးနဲ့ကြည်ပေါ်နေတယ်လို့ပဲတဲ့ဘုရားရှင်သာသနာ့ကိုမိပြီးတော့ဒဂါရမအပေါင်းတို့ဒီဤကဲ့သို့အင်္ဂါ၅ပါးတို့ပဲကြီးပွားနေတယ်။နားလည်ပြီနော်။အဲ့တော့မိရိဏမင်းကြီးကိုရှင်သာဂတိမထေရ်မြတ်ကနိဗ္ဗာန်ဆိုတာရှိတယ်။နိဗ္ဗာန်ဆိုတာပြောခဲ့ပြီးပြီ။သုတိရွေးလျော့တရားချင်းမရှိဘူး။နားလည်တယ်ဗျဘဝခန္ဓာကိုယ်ကြီးမရတော့ဘူး။ခန္ဓာမရှိတော့ဘူး။ဘာဖြစ်လို့လို့နိဗ္ဗာန်ဆိုတဲ့တတ္တိသည်ဟောနိဗ္ဗာန်ပညာတို့ကိုလမ်းကြည့်သဘုခာရကပရပိတ်ကရှင်သာရိပုတ္တရာကိုမေးတော်မူလို့အရှင်သာရိပုတ္တရာဂေါတမဗုဒ္ဓရှင်မြတ်တို့ကိုဘုရားရှင်ကနိဗ္ဗာန်ဆိုတာဘယ်တရားကိုဘာလို့နိဗ္ဗာန်လို့ခေါ်တယ်လို့မေးတဲ့အတွက်ကြောင့်ရှင်သာရိပုတ္တရာမထေရ်မြတ်ကရာဂေကယောတိနိဗ္ဗာန်တောတကယောတိနိဗ္ဗာန်မောဟေကယောတိနိဗ္ဗာန်အယံဩဇတိနိဗ္ဗာန်ရာဂေကယောရာဂတရားတွေနိဗ္ဗာန်နိဗ္ဗာန်ဆိုတဲ့သဘောတရားတွေနိဗ္ဗာန်နိဗ္ဗာန်ဆိုတဲ့ချမ်းသာရည်တရားတွေရာဂေကယောရာဂတရားတွေအကုန်လုံးချုပ်ငြိမ့်ယုတ်သိမ်းပြီးတော့နေပါပြီ
ခန္ဓာတကိုယ်လုံးမှာပြတ်တက်ညင်းနေတဲ့ရာဂတွေပါဖြစ်နေစေချုပ်ငင်းနေတယ်ဒုတိယဒေါသကခေတ္တကြံနာလာသွားသောဒေါသတရားတွေချုပ်ငင်းယုံသိမ့်ပြီးနေပါပြီမောဂယောတိဝိမိန်မောမှုသဘောတရားတွေအကုန်လုံးချုပ်ငင်းပြီးနေပါပြီဣဒံဤရာဂတွေချုပ်ငင်းနေဒေါသဘောလည်းချုပ်ငင်းယုံသိမ့်ခြင်းကိုနိဗ္ဗာန်မီးနိဗ္ဗာန်ဟူ၏အာသေရုဇံကဝေယသည်ဝရမေဟောတော်မူခဲ့၏ဘုရားရှင်ဒီတဲ့ဟောတော်မူခဲ့တယ်သဘုကတကပရပယခန္ဓာကိုယ်တကိုယ်လုံးမှာရာဂတိဒေါသတိဟောတိအကုန်မရှိတော့ဘူးဆက်တာတော့ဘောရာဂရှိလို့ပါဖြစ်တဲ့စီရင်နေရတာဒေါသရှိလို့မောဟရှိလို့မာမနာရှိလို့ဒီအာဟုသောတိမရှိရင်ပါဖြစ်အဲကြောင့်မလို့ဒီကိုင်းလို့တရားမှပြီသူဘာလို့ရှာနေကြချမ်းသာခြင်းအစမှန်တရားကိုအလိုရှိတဲ့ပုဂ္ဂိုလ်တို့သည်အတူဆုံးမနားထောင်ရဘုရားဆုံးပါဘုရားဆုံးပါတဲ့တရားတော်ကနံပါတ်1ဗာသစ္စာကိုပန်းချပေးဖို့အတွက်ခန္ဓာဒုက္ခသစ္စာကိုဒုက္ခသစ္စာလို့သာကွက်ကွက်ကွင်းကွင်းချင်းချင်းနင်းနင်းသာမြည်သွားမယ်ဆိုရင်တတ်တဲ့ဘာဒီခန္ဓာဒုက္ခကြီးကိုလိုချင်ပါဦးမလားသိလို့မလို့ရှင်းတာเนาะခန္ဓာကြောင့်ကောင်းကောင်းသိတယ်ခန္ဓာကြီးယက်ကြီးဇင်ကြံကြီးခန္ဓာတစ်ခုလုံးကိုဉာဏ်နဲ့ထိုးသိမှုကြည့်ဘယ်ချိန်ကြည့်ကြည့်တရားဓမ္မတွေအကြည့်ခန္ဓာဒီအကြည့်ညာအောက်မှာတဖြုတ်ဖြုတ်တလုံးလုံးတရွရွတမမနဲ့ဖြစ်ပြီးပြစီတဲ့ဘာသစ္စာပြတ်ဩစီရဲ့အမှန်နဲ့မကောင်းလည်းမကောင်းနဲ့ခန္ဓာကြီးလည်းမကောင်းယက်ကြီးလည်းမကောင်းသွားကြီးလည်းမကောင်းအကြီးလည်းမကောင်းအခုတရားဓမ္မတွေတရားနာတဲ့ကကြီးကောင်းတာဒီစုံလာသလားမကောင်းတာတွေစုံလာသလားတပြေးပြေးတပြေးပြေးမကောင်းတာတွေစုံလာနာရီဓမ္မကြီးရောက်တော့တယ်ဓမ္မကြီးကျမ်းမာကြီးရှင်ဘယ်လိုလုပ်ဘုံဘူးရေမကောင်းဘူးဗျာအရှင်ကြီးမကောင်းတော့ဘူးဗျာဟောအတက်ရှင်မကောင်းအသွားလားမကောင်းအစားသွားမကောင်းအဲ့လိုနေလို့မကောင်းဟုတ်ကဲ့လားမကောင်းဘူးဆိုတာဒီခန္ဓာကနိစ္စဗံများလာလို့အဖြစ်လာလို့ခန္ဓာကနိစ္စဗံများလာလို့ရှိရင်နောက်တဲ့တက်ပြန်နိစ္စခံရတဲ့ဘဝကြီးကိုဘာဖြစ်လဲမလို့ကြည့်တော့တွေ့ရတာကိုခံကြည့်လက်တွေ့ရတယ်အိုးမကောင်းလိုက်တာနော်ခံကြည့်နိစ္စတာစစ်စစ်ရဲ့ရဲ့စစ်စစ်ကိုတခါနဲ့ခန္ဓာကိုယ်တော့ကျစ်ကျစ်ကျစ်မြည်ကောင်းအောင်နိစ္စခံရဟုတ်တယ်လားအကျော်ကြီးချင်းတောင်ပြတ်ထွက်သွားသလိုတောင်ပြေးရတာခန္ဓာကြီးကခန္ဓာဒုက္ခဒါကြောင့်ဉာဏ်ကြီးခန္ဓာတမဒုက္ခလေခန္ဓာနဲ့တူသောရှင်ရဲ့ဒီလောကမှာမရှိဘူးဉာဏ်ကြီးတဏိပရံဒုက္ခနိဗ္ဗာန်နဲ့တူသောချက်သာခြင်းလည်းမရှိဘူးတဲ့ဒါကြောင့်မလို့ခန္ဓာဒုက္ခသစ္စာမှာဒီရောဒသစ္စာနေဘဲကိုရောက်အောင်ဘုရားတရားဓမ္မတွေပါလို့ရကျင်ရမယ်၊ကြံရမယ်၊ပွားများရမယ်၊အားထုတ်ရမယ်၊သုံးသပ်ရမယ်၊စီရင်ရမယ်။ဘာဖြစ်လို့လဲဆိုရင်ဒီနေ့ဆိုတရားဟောနေတဲ့ပုဂ္ဂိုလ်ရော၊တရားနာတဲ့ပုဂ္ဂိုလ်ရော၊တရားနဲ့တရားတူရဲ့လား။တူပါဗျာ။တလားနဲ့တလားကော။တူပါဗျာ။တနေ့နဲ့တနေ့ကော။တူပါဗျာ။ဘာဖြစ်လာလဲ။ပုံစံဒီကြောင်းဝဲလာတယ်။ခန္ဓာတကိုယ်လိုအကုန်ကြောင်းဝဲလာတာ။ကြောင်းဝဲလာတယ်ဆိုတဲ့ကလေးကနေရမယ့်ရည်တည်ကနေလာတယ်တရားမဲ့လက်တွေကနီးလာဟုတ်တယ်နော်ဟောဒီခဏလေးကဘုန်းတို့တရားဟော6နာရီခွဲလောက်ကစဟောလာအခုဘယ်နာခွဲကျော်ပါပြီနော်ကဲပထမတရားစနာစဉ်နဲ့ကိုအမူယာနဲ့ဒီနေ့တရားနာလို့တနာကြီးကျော်လို့တရားနာလာပြီကိုအမူယာနဲ့တူသေးရဲ့လားပါဒမဆိုင်စားတော့ဘယ်လိုလုပ်အဆင်ပြေတယ်လို့ဆိုတော့အဆင်ပြေတယ်လို့ပေါ်ပါပါလေးဟုတ်ကဲ့လားနေနေလေးနိုင်ဝဲတော့ဆိုပါပြင်လာလေကာယောမတုရကဇာတောလေးလံထိုင်းမိုင်းလာတယ်တောင်းလာတယ်ကျင်းလာတယ်ဒုတိယဝိလာရောကသမုပ္ပောအစိတ်ပင်မှာအစိတ်ကြီးတက်လာပြီတကယ်တော့အစိတ်ပင်မှာအစိတ်တက်တဲ့လို့ခန္ဓာကိုယ်ကြီးကအစိတ်ပင်မှာဝေဒနာအစစ်တက်လာတာမတက်လာဘူးလားတက်လာပါဘူးကျင်းတက်လာလဲအောင့်တက်လာလဲတိုက်တက်လာတော့ရှိတော့ဒီဘုရားအနေနဲ့လုပ်ပြရဒီနေ့လည်းလုပ်ပြရ
အောင်ဝင်ကြီးကမလာတော့ကိုယ့်အကုန်နေတယ်လို့ရတယ်ဟုတ်ကဲ့လားကောင်းတာတွေပြတယ်လားမကောင်းတာပြတယ်လားဘုရားရှင်ကတရားဟောတယ်ဘုရားတရားဟောတယ်ဆိုတာဒကာဓမ္မတို့တို့ဘုရားရှင်ဒီမရှိတာကိုဟောတာမဟုတ်ဘူးနော်ဒါဆိုရင်ဟောတဲ့တရားကခန္ဓာကိုယ်ထဲမှာတကယ်ရှိနေတာကိုရှိတယ်လို့ထောက်ပြတာထောက်တော့ပြီးတော့ပြတာပြတော့မှဘုန်းကြီးတို့ဒကာဓမ္မတွေထောက်ပြတာကိုဘာဖြစ်လဲကြည့်တယ်ကြည့်ရမယ်။ထောက်ပြတာဘာဖြစ်ရမလဲ။ကြည့်တော့မတွေ့ဘူးလား။တွေ့ပါတယ်။ဒါတော့ဘုရားရှင်ဟောတော်မူတဲ့တရားနေကိုယ်ခန္ဓာကိုယ်ဉာဏ်နဲ့ကြောင်းမြဆက်ပြီးကြည့်တဲ့အချိန်နဲ့တစ်ဖက်သက်ဖြစ်ရမယ်။ဒုက္ခသစ္စာလို့မြတ်စွာဘုရားဟောလိုက်တော့ခန္ဓာကလည်းဗာသစ္စာလို့ပြ။အမှားလားအမှားလား။သမုဒိယသစ္စာလို့မြတ်စွာဘုရားဟောတော့ခန္ဓာကလည်းဘာလို့ပြ။သမုဒိယသစ္စာလေးပါ။ခင်ကျင်တာလေ။အဲ့ခင်တော့ဘာလို့လဲ။ဘာကျင်လာလဲ၊ရှင်လာကြောင်းနေလားလဲ။ခါလာလဲစကျင်လာလဲ၊ခါလာကိုရှင်လာလဲ။ဟုတ်တယ်လား။ဘုဘက်ဒီဘက်ဒီနေ့ပါလှည့်ကျင်လာလဲ။အဲ့ဒါဘာလို့ခေါ်လဲ။တဏှာ။ဘာသက်ဆိုင်။ဟုတ်ကဲ့နော်။ဘုရားရှင်ကဒီနေ့ကဓာတ်ဆိုဒီတရားလေးဒီကြံပြီးကြောင်းကြဲသေးပြီးကျူစာအထုတ်မယ်။ဆိုရင်တဲ့မေကဘာဝနာဖြစ်နေ။ကျူစာဘောများအာထုတ်နေတာကမေကသစ္စာ။နော်သူသာအတုံးရင်အားတွင်အကုသိုလ်တွေတပြေပြေပါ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 တို့တော့အကုသိုလ်တွေဖက်ဆိုရက်သွားပြီတန်သတိတွေရက်သွားတဲ့သဘောကနိရောဓသစ္စာသစ္စာပဲနှပါမရှိတရားလားအရှိတရားလားတကယ်ရှိတဲ့တရားကိုတကယ်ကြည့်ရမယ်နော်ဘာတရားကြည့်ရမယ်တကယ်အရှိကိုတကယ်ကြည့်တကယ်အရှိကိုတကယ်ကြည့်လို့သိပြီဆိုရင်အမှားပြောက်ပြီးတော့အမှန်တော့တာပဲ။နောက်တဲ့တပန်းဤကဲ့သို့ဘောခန္ဓာကိုယ်ကြီးကိုတောင်းတာပါဦးမလား။တောင်းပါဘူး။ဒါပြလို့မတောင်းတာလည်းတိလို့။ဒါပြလို့မတောင်းတာတော့တိတော့မလို့ချင်းမလို့ချင်းမဆွဲလာမဆွဲလာမပြလို့မပြလို့မရမရတော့ငြိမ့်တယ်။နားလည်ပြီနော်။တိတော့မလို့ချင်းမလို့ချင်းတော့မဆွဲလန်းမဆွဲလန်းမပြလို့မပြလို့မရမရတော့ငြိမ့်ခန္ဓာသိမ့်မယ်။တိတော့မလို့ချင်းမတိတော့လို့ချင်းနဲ့ဟုတ်တယ်နော်တိတော့မလို့ချင်းမစွလင်းမစွလာမစွလာမပြုလို့မပြုလို့မရမရတော့ညင်းမှာပေါ့မတိတဲ့ပုဂ္ဂိုလ်ကလို့ချင်းနဲ့မတိတော့လို့ချင်းနဲ့လို့ချင်းတော့စွလာနဲ့စွလာနဲ့အာတုံးနဲ့အာတုံးတော့ရရှိတယ်ရရှိတော့ပူနာတိထပ်ပြပြန်တယ်တန္တရာပြစ္ဆတ်သမုပ္ပါဒရက်လန်းနဲ့လဲလန်းနှစ်လန်းနေတဲ့သူရှိတယ်နော်ဉာဏ်ကြီးတွေကြောင်းကြဆက်ပြီးကြည့်တဲ့ပုံပုံသိကြတော့ပရိစ္ဆသမုပ္ပါဒ်ဖြက်လန်းကိုကြောင်းကြည့်တယ်။ဉာဏ်နဲ့ကြည့်တဲ့ပုံပုံတွေ့။ဉာဏ်နဲ့ကြောင်းကြဆက်ပြီးမကြည့်တဲ့ပုံပုံတွေ့ကြတော့ပရိစ္ဆသမုပ္ပါဒ်လေလန်းကိုကြောင်းကြည့်တယ်။ကဲဒီကရမတွေဘယ်လိုကြည့်နေကြပါလဲ။လေလန်းနဲ့ကြည့်ပါ။နောက်ကဟိုကနောက်ကဒါကြီးကဘာကြီးဘယ်လိုရှိကျိုးလို့ပြီးတော့ဉာဏ်နဲ့ကြည့်တာလားကံနဲ့ကြည့်တာလားဉာဏ်နဲ့ကြည့်ရင်တော့ဥနာတိထပ်မယ်ဟုတ်ကဲ့လားဉာဏ်နဲ့ကြည့်ဥနာတိလွတ်မယ်သိရလားကံနဲ့ကံမြဲလို့လည်းကြည့်ရင်ဥနာတိထပ်မယ်ဉာဏ်မြဲလို့လည်းကြည့်ရင်ဥနာတိလွတ်မယ်ဒါဆိုရင်ကြည့်တတ်ဖို့လိုတယ်နော်ကြည့်တတ်ရင်ဘာဝနာမကြည့်တတ်ရင်တဏှာဟုတ်တယ်နော်ကြည့်တတ်ရင်မကြည့်ရရင်ကြည့်ကြတော့ဒုက္ခသစ္စာတွေ့တာပေါ့မကြည့်တဲ့သဘောတရားသစ္စာဖြစ်တာပေါ့ဟုတ်ကဲ့နော်အကြောင်းသဘောတရားသစ္စာကံတာရှိနေမှာဆိုအကျိုးဒုက္ခသစ္စာပြည့်လို့မလို့ဘူးနော်ဒါဆိုအကြောင်းမေဃသစ္စာတရားတွေပြည့်လာမှာဆိုရင်အကျိုးနိရောဓသစ္စာကလည်းပဲရမှာပြည့်တာပေါ့ပါပဲဒါဆိုရင်ဘုရင်တို့ခန္ဓာဒကာဓမ္မတွေခန္ဓာကိုယ်ကြီးကိုဉာဏ်မြဲလို့တက်ကြည့်ဟုတ်ဝိဝေကသုတ်ကိုလမ်းကြည့်တာရရှိတယ်ညာတို့တဲ့အရှင်ပုဂ္ဂိုလ်ဒီမိမိရဲ့စိတ်ကလေးကိုကြည်တည်ငြိမ်အလိုရှိမှဆိုရင်ကာယဝိဝေကဖြစ်လာတဲ့နေရာကိုရင်းပါလေကာယဝိဝေကကိုပဝန်းမြင်မှာအဖြစ်သိစိတ်ငြိမ်သက်တဲ့နေရာနော်စိတ်တဝိဝေကမိမိစိတ်ထဲမှာကြိလ္လာတရားကြီးခေါင်းပါနေတဲ့နေရာခေါင်းပါစီတဲ့နေရာနော်အဲ့ဒါလိုကာယဝိဝိကစိတ်တဝိဝိကဆိုဝိဝိကနှစ်ပါးကို
အရှိကံဓာပြီးတော့စူးစမ်းပွားများအားထုတ်သောပုဂ္ဂိုလ်သည်ဥပတိဝိဝေကဆိုတဲ့မေချမ်းသာပူချမ်းသာနိဗ္ဗာန်ချမ်းသာကိုရပါလိမ့်မယ်။သဘောပေါက်တယ်နော်။ရှားတတ်ဖို့လိုတယ်။ဣန္ဒနာတို့ကိုလမ်းကြည့်လိုက်ဘုရားရှင်ကယန္တုလောကမှာခြံမိပြီးနေတဲ့ပုဂ္ဂိုလ်၃မျိုး၃သာခြံနေကြ။နံပါတ်၁ကာမကိုရှာနံပါတ်၄ဘဝကိုရှာနံပါတ်၃ဓမ္မကိုရှာရှာဖွေခြင်း၃မျိုး၃သာလောကမှာရှိနေကြတယ်။အစိုးရပုဂ္ဂိုလ်တွေကြတော့ဘာကိုရှာနေကြလဲ။ကာမကိုရှာအစီမျိုးစုံတွေနဲ့ပတ်သက်ပြီးလက်ရှာနေတယ်အသာမျိုးစုံတွေနဲ့လက်ချာနေတဲ့အနတ်မျိုးစုံတွေအယတာမျိုးတွေစားသောက်စရာမျိုးစုံတွေအပြည့်မျိုးစုံတွေကိုလက်ချာပြီရှားတော့ပြိမယ်ပြိတော့ရမယ်ရတဲ့ခန္ဓာခန်းစားတော့ဥလာပြီးဖြတ်တယ်ဟုတ်တယ်နော်ကာမကိုချာမိတဲ့သဘောပါလည်းပဲလောဘသမုဒိယပစ္စာပဲဘဝကိုချာမိတဲ့ဘဝရဖို့အတွက်ဩဒီဘမှာတော့သူကကိုယ်တို့ဆိုင်တာကပြိပိတော့မချမ်းသာကြရ။ရှင်ဘုရားတို့တပည့်ရတော့ဤဘတော့ဒီလောက်ပဲလူနေတယ်နောက်ကိုပြည့်စရာဘာလဲမှရှင်ဘုရားတပည့်ရတဲ့ကြောင့်တော့အကြောင်းအမှယန္တကယန္မာတွေဘုရားကဘုရားမှဖြစ်သာသနာတော်ကြီးကိုလူတွေသိမရှိအောင်ထောက်ပံ့နေတဲ့ပုဂ္ဂိုလ်ဖြစ်ရပါသည်ဗျာ။အဲ့ဒါဘာကိုချမ်းမိလဲ။ကိုယ်တော်လောက်တာကတော့ကောင်းတာပေါ့ဗျာ။သို့တော်လည်းဘာကိုတောင်းတာဒီဘောမဘာကိုတောင်းတာလေဆိုရဲတောင်းတာတာသမုဒိယရရှိမှာဒုက္ခနားလည်ပြီနော်ဒီလိုတောင်းသလားမသိလို့တောင်းသလားမသိတာကအဝိဇ္ဇာပြိဋ္ဌာကသင်္ခါရရရှိမှာကခန္ဓာငါးပါးဒုက္ခသစ္စာကဲမသိခြင်းကြောင့်သစ္စာတရားကိုမသိတဲ့တွေ့တာကြောင့်သမုဒိယဒုက္ခဖြစ်သွားပြီရဲ့နားလည်ပြီနော်ဒါဆိုဓမ္မကိုရှားမိရင်ဒီနေ့ဘုန်းကြီးတို့တရားတော်မှာကုသိုလ်ရှားမိနေကြကုသိုလ်ကောင်းမှုစုစည်းနေကြနှလုံးသားမြူသောအိတ်ချဲမှာဒါနကုသိုလ်ကောင်းမှုလေးထည့်နေကြတယ်သီလကုသိုလ်ကောင်းမှုထည့်နေကြတယ်ဝိပဿနာဘာဝနာကုသိုလ်ကောင်းမှုထည့်နေကြတယ်အဲဒါလိုကုသိုလ်ကောင်းမှုကိုချက်တဲ့ပုဂ္ဂိုလ်တဏ္ဍာမှာအာလောဘပြဋ္ဌာန်းလာတဲ့အာဒေါသအမောပြဋ္ဌာန်းလာတဲ့ကုသိုလ်အာယုန်ဒီအမြင့်မားပြည့်စုံလာခြင်းတော့ဒီပုဂ္ဂိုလ်ချက်ပြန်တော့အာဝိရှားမိတာဓမ္မကိုချာမိနေခြင်းကြောင့်မိဘချမ်းသာကိုကြည်စီပြုနေမယ်။ဟုတ်ကဲ့လား။ဓမ္မကိုချာဝင်နေတဲ့ပုဂ္ဂိုလ်ဒီမိညာဘုံညာနေကြမဲ့ချမ်းသာဘုံညာမိဘချမ်းသာကိုမျက်မှောက်ပြုလာနိုင်မယ်လို့သက်စွာဘုရားအေဒနာတုတ်ကိုဟောတော်မူတယ်။အတိုင်းဒီနေ့ဘုန်းတော်ဒေဂာရမတွေတဏ္ဍာနဲ့မှာဟောချာမိခြင်း၃မျိုးတည်းမှာအဟုချာရမယ်ဗျာ။ဓမ္မကိုလည်းချာနေတော့ဥပမာဝအတွက်လည်းပဲတောင်းနာပြီးတော့မလုံးနဲ့တော့။ဘာဖြစ်လို့လဲဆိုဘယ်ဘုံဘယ်ဝအရာရဘဝရရင်ဘဝပရိစ္ဆာဇာတိတိဘဝရရင်ဇာတိရတာပဲ။ပရိသန္တိဇာတိရရင်မအိုရဘူးလား။မနာရဘူးလား။တာဘမရဘူးမကွဲရဘူးလား။တသောတိချင်းနေရတဲ့ရုပ်ဆိုင်ရဘူးလား။ဘာရလို့ဇာတိရလို့။ခန္ဓာဇာတိအိုတာတိဖြစ်၏။အဲ့ဒီတော့ဘုန်းကြီးတို့ခန္ဓာကိုယ်တရားဓမ္မဒီခန္ဓာကိုယ်ထဲမှာရရှိတဲ့ဘဝကလေးကိုဒီနေ့ဘယ်ကုသိုလ်လေးပြုလုပ်ပြီးလို့ဤကုသိုလ်ကောင်းမှုသည်ကိုရင်းသားရေးတည်ခြင်းတို့ကင်းကြီးရမှာများနေပါတော့ပါဗျာမလို့ခြင်းသောဉာဏ်ဖြင့်ကုသိုလ်ပြုပါဘုံဘဝကိုမလို့ခြင်းသောဉာဏ်ဖြင့်ကုသိုလ်ပြုပါနားလည်ပြီနော်ဘုံဘဝကိုလို့ခြင်းရင်အမှုကြီးရဒုက္ခဖြစ်မှာပေါ့မလို့ခြင်းမှမေဃသစ္စာမှာညီရောတာသစ္စာဖြစ်မှာပေါ့ရှင်းပြီနော်ဒါကြောင့်မို့လို့မိမိတဏ္ဍာနဲ့မှာဘုံဘဝခန္ဓာကိုယ်ကြီးကိုစစ်ဆုပ်ရွန်ရှာလာတော့ဉာဏ်လေးပြီးပေါ်အောင်ကြည်ကြံပွားများအားထုတ်နိုင်ကြပါစေကြည်ကြံပွားများအားထုတ်ဆဲဖြစ်သောဝိပဿနာဉာဏ်သည်အင်းမြန်သောမျက်မြန်ကိုကျေးဇူးပြုလို့နိဗ္ဗာန်ချမ်းသာရရှိနိုင်ကြပါစေလို့မေတ္တာပို့အပ်ကဲအားလုံးလည်းအရှိတဩဒါယောမဇ္ဈနာတ္တမပฏิပတ်တင်းသောဣဒါကာလံဒုက္ခယံတုပါဠိန္တုဇိနာသာသနံပရိပါတိပရိပါတိသောသောတ္တမိသာသူရကုန်တရားတို့သာလျင်ဩဒါကျိုးသာအတုလေရှိကြပါပေကုန်သောဒီမာဇ္ဈနာအကျဉ်းချင်းတို့အာလုံးကုန်သောတရားဓမ္မဘောသူရကောင်တို့သည်ဒုက္ခယံတုကျမ်းမာခြင်းချမ်းသာခြင်းရှိကြကုန်သည်ဝန်တို့ဖြစ်ကြပါစေဦးသည်
ဣဒါကာလရှိမည်သောသောကာလပတ်လုံးသီနာသာသနာမြတ်စွာဘုရားရှင်ဒိဋ္ဌိဆိုင်သောကာလပတ်လုံးထူတော်တော်မူခဲ့တဲ့ပရိယတိသာသနာပရိပတ်တိသာသနာပရိဝေဒသာသနာတော်မြတ်ကြီးကိုပါဠိတို့စောင့်ချောင်းနိုင်ကြပါစေကုန်သတည်းပါဠိတို့ကိုနှင့်အသက်မငယ်ခွဲ့ပင်သာသနာတော်အကျိုးကိုများ၏ကိုယ်၍ကောင်းစွာမသွေးစောင့်ချောင်းနိုင်ကြပါစေကုန်သတည်းအဲတလောကလောကမေတ္တာကမ္မထာစီပြန်ကြမယ်အထေရမှာနာသရဝါသံဃာကိုစိတ်မြဲကြပါသည်သံဃာကိုစိတ်မြဲကြပါသည်ဘုရားရှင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 ်ဉာဏ်ဉာဏ်စကြဝဠာဉာဏ်ဉာဏ်စကြဝဠာဉာဏ်ကြရဝဉာဏ်ကြရဝသံဃာကိုစိတ်မြဲကြပါစေသံဃာကိုစိတ်မြဲကြပါစေဘန္ဒရေတိဓိဝရှင်ဓိဝရှင်ဉာဏ်သာကြပါလိဉာဏ်သာကြပါစေတရားဟောတရားနာတရားဟောတရားနာဉာဏ်ကြရဝသံဃာကိုစိတ်မြဲကြပါစေသံဃာကိုစိတ်မြဲကြပါစေဘန္ဒရေတိဒီလူရှိရေရင်ချမ်းသာကြပါစေ။ကိုယ်စိတ်နှပြောင်းဒီရန်ကောင်းချမ်းသာကြပါစေ။ကိုယ်စိတ်နှပြောင်းဒီရန်ကောင်းချမ်းသာကြပါစေ။ဒီဓာနလုံးကိုစီတုံးသင်ကြုံကြပါစေ။ရေတာယံသူရေတာယံသူလောကမူလောကမူကင်းပါစေကုကင်းပါစေရေတာယေချံရေတာယေချံဤဖြံဤဖြံဤချံကြပါစေဤချံကြပါစေသံဒီနှလုံးကိုစီတုံးကိုစီတုံးဉာဏ်ကြပါစေဉာဏ်ကြပါစေဒုမြတ်သာစွာဒုမြတ်သာစွာဘဝလွန်ဤချံကြပါစေဤချံကြပါစေဒုမြတ်သာစွာဒုမြတ်သာသာလွန်မင်းကြံကြပါသည်သာဓုသာဓုသာဓုပါဘုရားဆရာကြီးကဆရာကြီးချုပ်ကအပေါင်းတို့ချုပ်ရင်းရာဖြစ်တော်မူပါချမ်းသာဖြစ်ပါစေဗျာဤကိုယ်တော်ကောင်းမှုတို့ကို
အနမတကသာလာဇန်တဲ့ဤဘဝနဲ့တောဆရာကမိခင်ဖပင်မြောင်းပေါင်းကျော်မျိုးတစ်ဖြစ်တဲ့ဝိရဏကသာဓုအနုမောနဲ့ခေါ်ဆိုနိုင်၍စိရရင်တော့ကောလုကနေကြပါစေလို့ခင်လေးဆိုကြ။တန်ပါတော့။ရှင်ရတို့ဗျာ။ရှင်ရတို့ဗျာ။ဘုရားနာမပေါ့။ဤတော်တို့သည်ဘုရားတို့။ဒါနာဤရဲ့ကျိုး။ဘုရားတို့။ရှင်တို့ယုံကြည်။ဘုရားတို့။ဗราဇယကိုစီဖြစ်။ဘုရားတို့။ရှင်ရဲ့ခု။ဘုရားရှင်ဤ။ဘုရားရှင်။ဆိုအမ။ဆိုအမ။ဘုရားတော်နဲ့တို့ကို။ဘုရားတို့။ဒါဤမသားရတော့။ဘုရားတို့။ဘုရားတော်နာ။ဘာဝနာကုသို့။ရှင်နာသူတော်မကောင်းတာတော်တော်ရှင်ရတို့ရှင်ရတို့သန္ဓေပြုလုပ်ငန်းကျအာမေနတို့အာရယတို့ကိုဝေယျာတို့ကုနေယံတို့ကုနေယံဘဝကမ္ဘာတို့ကိုဘဝကုစားဖြစ်၎င်းဘဝကုစားဖြစ်၎င်းဉာဏ်ကြပါဤဉာဏ်ကြရသောဉာဏ်ကြရသောဉာဏ်ကုသို့ဉာဏ်ဆောင်ခြင်းရသောဆောင်ခြင်းရသောတိရကုသို့တိရကုတရားဓမ္မကိုတရားဓမ္မနာယူမှတ်သာနာယူမှတ်သာသုံးသာစင်ခြင်းဘဝကုရသောဘာဝနာကုသို့ဘာဝနာကုသို့ကြောင့်ဘာဝနာကုသို့ကြောင့်ဘာဝနာမတိယာမံမတိယာမံနိဗ္ဗာန်ကိုနိဗ္ဗာန်ဤဘဝဤခန္ဓာဤခန္ဓာဤသရဏမေမဤသရဏမေမြင်တော်သိညာတို့ဖြင့်မြင်တော်သိညာတို့ဖြင့်ခံစားရပါလို့ဤသရဏမေရှင်ရတို့ဗျာရှင်ရဤကုသို့ဤကုသို့ဘာဂတို့ကြောင့်ဘာသောဝကုန်ခံဘာသောဝကုန်ခံနာမ်သာကြောင့်ဖြင့်ဉာဏ်မိမရှင်ရသည်ဘဝတန်အောင်မရှိဘူးသောစကားကိုလည်းကောင်းပြီးပါသံပါဟုသောစကားကိုလည်းကောင်းရှင်ရပါသည်ဟုသောစကားကိုလည်းကောင်းဘယ်သောခါမှမကြားရပါလို့ဤမတွေးရပါလို့ဤမကြုံရရပါလို့ဤရှင်ရတို့ဗျာရှင်ရတို့ဤကုသို့ဤဘုရားကတို့ကိုဘုရားမြေဘဖြင့်မိဟောင်းမဟောင်းဘုဟောင်းမဟောင်းစေမျိုးအပေါင်းနဲ့စေမျိုးပါမိဘမိမျိုးမကြောဟုသောပြည့်စုံရှင်ပေါင်းတို့အား၎င်းမြတ်တို့သည်နှင်းတရားမင်းလူတို့သည်နှင်းလူတို့သည်ရှင်မင်းရဲသည်နှင်းဓမ္မမင်းနှင်းကိုဆောင်နှင်းဇူဆောင်နှင်းအိမ်ဆောင်နှင်းခြံဆောင်နှင်းရက်ွက်ဆောင်နှင်းလမ်းဆောင်နှင်းမြို့နယ်ဆောင်နှင်းဤနယ်ဆောင်နှင်းကိုဆောင်နှင်းနိုင်ငံဆောင်နှင်းအဘာဆောင်နဲ့သာသနာတော်ကြီးကိုတောင်းကြတဲ့ရဲ့ကြီးကဘုံတော်နတ်ပေါင်းများနဲ့အဖြစ်ကိုဝဲအောက်အဝီကြီးဉာဏ်နဲ့စစ်တော်လားကြီးကဘုံတော်လူနဲ့ပြန်မှာသတ္တဝါနဲ့အရေးတရိစ္ဆာန်စိတ်ဓာတ်အတူတကဲပယ်လေးဘုံတော်သုံးတဲ့တဘုံကျေလည်ကြဘုံတော်ဝိညာဉ်ရဝိညာဉ်ကိတသုခိတသုခိတဘောမန္တမြတ်ဘာဝနာတို့ဘုသုခိုပြုလို့သုခိုပြုလို့ကျွန်တော်ကအမြတ်ကုသိုလ်ပြေဝေလို့ဤမြတ်ရကြရင်အာလုံးတန်တာကြပါစေသာအာလုံးဘုရားတရားရှိရှိမြတ်ကုသိုလ်မြတ်မြတ်ဘုရားဘာဝနာနေလာတာတီးပြီးဆိုနေလာတာနော်